Namsan Nigma, the mission video, Yashi, let a tone to your suggestion for Puzo, Namo Jada Bhagavado Arahado Nama Dambo Jada Namo Jada Bhagavado Arahado Nama Dambo Jada Namo Jada Bhagavado Arahado Nama Dambo Jada. Nên được làm nhỏ talk something setelah misalnya kondisi seni ini diberi promosi sausamen na tahun ya sesat tujuh cewek no ya gondo kuban tema ngapa bidu abi nebel cakap no nedro reda jema areci nedro ami go misalnya sini gondo ne talon juga miade desambia do popo ya Loga machine miss of the no draw. Yate Miadapo, machine wood of your no, Pajalisro Yashia, body pain, chief Macrega, Kidago, games and the again. The Rodway, Henry, and new Asian Arlo did. The Kube was a Gigila, without him yet less. Shinaribuda leve, they are being Pinyayama, Tetan Epo, Diabo, no? We met and we knew young to Medina. Jennifer would be a bit of yeah, me out. We are not some Pia when you don't. Shemia come down with a blow my summer view, Shemia could you be wrong? You don't ever be a Gibio, could you be there? Jana Kedare, Daddy Magabo, for 9 day. Bigani, Shinari Boga, when I said I go to do it up only. Bigani Ludia, near Nelego, Lurabu, and the Mario to Hamburg. Mida Sam Boran. Bidane, the market one. Paranador Abadia, Casidor, Shadow Shemia, in it. Bigani Ludiago, you might be young to be one nigger. They are hobby body. I go to you might be on home, a reaction on home. Make put on hall. Gilda, Jarema, Kana, Jadwani, Yanga, Tony, Peter, the island in Padwani. I know Diago, Gina Kama, said that GB. Hello, movement, Tina, they are Yapo, Levu, Akuma, the Makigas are Mulu. Another damn GD wood. Dia Chechen do hobby. Aranevia. Piazzi Lara. Todiamo. Tiaga Nulan low. Raja Pianda Tarelus or Locam Shibu. That was in the Buddha Wada Mabe Namus, Usara Hoba, father died. Through cook where a Bogo dear, bloody Mimia day, bloody comb Yadela. Who would have Bogo? This on Babe. I will let the damn was in a Boda Wada, you did a Bogo down. I don't go where a Bogo. Hello, Chinese, she is what I would the type of one, no? Emma Mimiades with a gun, Mamma. Tomo, the other that the Logam, she was Mamma. Miss of Yashia, the Lago, the Madigo, Pinago, Wimodico. Wimodina doesn't go with it. Trawa Alongo, Ramo, Jolo, Domuvare. They are never Gigibia, the La Biobio, the Madi Biobio, Pina Biobio. Shimia, the hand and the Madi Pina, Dura Mahobu, Lalo, Mima. Mima is with a Mizia. Where are the Bogo? See, I can't get among Hoda. So is the only young Jubu. Tiagarobia.
ဒီလာနဲ့ရှင်းမယ်ဆိုလည်းပဲဘုရားရဲ့ဒီလာပိုပြေးဆုံးတာပေါ့ဒီလိုပြောရင်လည်းပဲအလုံးကျွန်ပြောတယ်ထင်အောင်မှာဘုရားလောင်းဖြစ်ခဲ့တဲ့ဒီလာပဲပြန်ကြည့်အောင်ဒီလာကိုသုံးမျိုးဖြစ်ရတယ်လို့သိပြီးသားဖြစ်မှာပါပါရမီဥပပါရမီပရမတ္ထပါရမီပါရမီ7မှာဒီလာပါရမီလည်းဘာသာကိုဗျသူစောင့်တည်ထားတဲ့ဒီလာနဲ့ပတ်သက်ပြီးဘယ်လောက်ဒီလဲဆိုရင်ခန္ဓာကိုယ်ထဲမှာလက်တွေကျွင်ကျိုးပါစေအစိကံကံပါစေဒီလောက်ကိုတော့အကျိုးမခံနိုင်ဘူးတဲ့ဒါနဲ့မကဘူးအသက်သင်တည်သွားပါစေဒီလောက်တော့အကျိုးမခံနိုင်ဘူးတဲ့ဒါကြည့်တော့ပြင်ဖျားနဲ့တူတဲ့ဒီလောက်ဘယ်သူမှရှိမှာတော့ပြီးတော့ယန္တာဆိုတဲ့ပုဂ္ဂိုလ်ကဖျားကလမ်းပြလို့ယန္တာဖြစ်တာလေဗျာသူ့သူဖြစ်တာမှမဟုတ်တာဒါကြောင့်သီလရမှာပဲဖြစ်ဖြစ်တမာရိယဘလို့မှရှင်းလို့မရပါဘူးလေရှင်းလို့မရပါဘူးပညာတတ်တာချင်းတူတူအတွေ့အကြုံများတဲ့ပုဂ္ဂိုလ်ရဲ့ပညာတတ်မှုနဲ့အခုမှဘွဲရတဲ့ပုဂ္ဂိုလ်တွေကပညာတတ်မှုမတူဘူးဘွဲရတာချင်းတူအောင်တူမှာပေါ့နော်ဒီတိုင်းပါပဲဘုရားရဲ့ဂုဏ်ကတော့အောစရာကောင်းပါလေတခေတ်ထဲမှာမြတ်စွာဘုရားရှင်နဲ့သီလစတဲ့ဂုဏ်အပြည့်တူတဲ့ပုဂ္ဂိုလ်ဆိုတော့လောကမှာလုံးဝမရှိပါဘူးတဲ့ဘုရားနဲ့တူတဲ့သူရှိလို့မရဘူးဒါကြောင့်အတုလလို့ပြောတော့အတုလဆိုအတုမရှိဘူးတဲ့ဒါဆိုရင်ဘုရားနဲ့တူတဲ့သူမရှိဘူးလားဆိုရှိတယ်ဘယ်သူလဲဆိုဘုရားပဲသဗ္ဗေဗုဒ္ဓသမသမဘုရားတိုင်းဟာဘုရားနဲ့ပဲတူတယ်ကျန်တဲ့ပုဂ္ဂိုလ်နဲ့မတူဘူးတဲ့နော်အဲဒါကြောင့်ဘုရားနဲ့တူတဲ့ပုဂ္ဂိုလ်လောကမှာပေါ်ဝင်မပေါ်ဘူးရှိလည်းမရှိဘူးတဲ့အတိတ်အနာဂတ်ဘုရားတွေနဲ့ပဲသီလစတဲ့ဂုဏ်တွေတူတာပါတဲ့ဒါပေမဲ့လည်းပုံစံတူရဆိုမရှိပါဘူးတဲ့မှန်တာပေါ့ဗျာဘယ်တော့ဘုရားရှင်အရာလေးရှိတယ်အသက်ကလည်းရှိတယ်ဘုရားဘောဓမှာဗုဒ္ဓကြတော့ဗျာတန်တူတဲ့ကာလမှာကြတော့လေပုံစံပဲတူလေပုံစံတော့လုံးဝမတူဘူးတဲ့ဂုဏ်တော့တူတာပေါ့တဲ့တထတဲ့တူညီတဲ့ပုဂ္ဂိုလ်ပြန်ပဲတူညီတဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိပါဘူးတဲ့ဒါကြောင့်မို့380နှစ်မှာပေါ့နော်ဒါကြောင့်မို့ဧကပတ္တရာတုတ်တော်မှာလည်းပဲနတ်နဲ့တကွာတော့မနတ်နဲ့တကွာတော့မြမနဲ့တကွာတော့ယဟန်သူမြတ်နဲ့တကွာတော့လူမင်းဆိုတဲ့နတ်များတာမန်လူမြတ်နဲ့တကွာတော့တော်ပေါင်းမှာမိမိတဲ့တာလုံးပြီးတိလာနဲ့ပြေးဆောင်တဲ့အခြားသောယဟန်ကိုပဲဖြစ်ဖြစ်သူမြတ်ကိုပဲဖြစ်ဖြစ်တရားမမြင်ဘူးအဲ့လိုပြောရင်လည်းပဲတရားကိုသူ့ကိုယ်သူဂုံတင်တဲ့မဖြစ်ဘူးလားလို့မေးမှာပေါ့နော်တရားကဂုံတင်စရာကိုမလိုဘူးဂုံကရှိပြီးသားဒါပေမဲ့လူတွေအတွေ့အကြုံမှာပေါ့နော်တရားနဲ့တူတဲ့သူများရှိသလားတရားတဲ့သားတဲ့သူများရှိသလားလို့တွေးနိုင်တာကိုတွေးလို့ရှိလားဆိုရှိတာပေါ့ဗျတရားကပရမဝါဆိုပြီးသံဃာပါ60ကိုသံဃာပြုပေါ့နော်သီလသမာဓိပညာကျင့်သုံးနိုင်အောင်မင်းတို့သွားဟောကြသွားပြောကြဒါပေမဲ့တလန်းတဲ့ကိုနှစ်ပါးမသွားနဲ့ဒါလည်းဟုတ်တာပဲတလန်းကိုတစ်ပါးသွားရင်လမ်း60ရွာ60ရောက်မှာပေါ့တလန်းနှစ်ပါးသွားရင်စဉ်းစားကြည့်ရွာ60ပဲရောက်တော့မယ်ရွာ30ပဲရောက်တော့ရွာ30ပဲရောက်တော့မှာပေါ့ဒါဆိုရင်ပြောသူနေရင်သိသူနေတာပဲပြောသူများမှာသိသူများမှာပေါ့အခုမှဘုရားဖြစ်ခါစားပြောင်းလို့တရားကိုနားတဲ့ပုံကလည်းပင်စားဘက်ကြီးငါ့ကိုရတာတတိတအပေါင်းဝင်ပတိ55ရောက်ပဲရှိသေးတာကိုမြတ်ခန္ဓာမှာရုပ်နာမ်သဘောတရားပဲရှိဒီရုပ်နာမ်သဘောတရားဖြစ်ပြီးပြည့်နေတယ်ဆွဲမဲ့စရာမရှိပါဘူးလို့ပြောတဲ့စကားကိုလက်ခံတဲ့ပုံက60ပဲရှိသေးတယ်ဒါကြောင့်မို့ဘုရားကဘုဒ္ဓဘောဓိမင်းတို့သိအောင်ကြိုးစားခဲ့တယ်သူများကိုလည်းသိအောင်ပြောပြရမယ်သွားကြဒါပေမဲ့ဘုရားဆိုတဲ့ပုဂ္ဂိုလ်ကသိတဲ့အတိုင်းပဲငါဆရာမင်းတို့ပဲလုံငါလှုပ်ဆက်လို့မရှိဘူးသူကလည်းလုပ်ငါလည်းပဲသွားမယ်သူတရားကျင့်ခဲ့တဲ့နေရာသူပြန်လာတယ်အဲ့ဒီမှာမဂရတိုင်းဂျိုင်းတော့အာကိုယုံကြည်ရတယ်ကိုယ်ဘက်ခံပုဂ္ဂိုလ်ပြောမှာပေါ့နော်အခုခေတ်စကားနဲ့ပြောမယ်ဆိုတော့ကိုယ်ဘက်ခံပဲပြောကြပါစို့ဘုရုလကတ္တပနရိကတ္တပဘေယကတ္တပဆိုတော့ကတ္တပညီနာ၃ယောက်ပေါ့လေသူတို့ကိုယ်ဝယ်ပြီးတော့ရေသေးဝတ်နေတဲ့ပုဂ္ဂိုလ်ကတော့အပန်း1000ပေါ့အဲ့ဒီပုဂ္ဂိုလ်တွေကိုမှားမဂရတိုင်းကဘုရားလို့ယုံကြည်လားဘယ်လောက်ဒီလဲဆိုရင်သူတို့မှမန်တက်နေဝင်လေဘုရုလကတ္တပလေတော်တော်ဆိုးတာကိုဘုရားကအဲ့မှာလာနေကြည့်သွားနေခဲ့ရတာဘုရားကသွားပြီးတော့ခွင့်တောင်းတာပေါ့လေဒီနေရာမှာယတိယဟန်များနေရာဖြစ်တဲ့အတွက်
tu cái này này bị bà ngà rô mà nia rồi mà xí bu nên đi trên đây suy ô mà đất đất gọi là xí đấy ngà rô em coi bảo cô đi xí đấy ngà rô cũng cũng nói là cũng quen đi cái này ngà này suy đấy cái này giáo là bố của alo tạm biệt đấy ya bà đấy nia xí rồi này toán đi ra bố thế thì ya tôi bị đó bây giờ này mình đã nói còn câu đó tôi nói chuyện tại mình đã ra bố mình đã nói chỉ ra công ty bây giờ với lên điện thoại là cả tôi mà bảo là ô gì vậy đây à cái gỗ đó chỉ là cái nào lúc kia là một cái gì đấy gỗ đấy lâu bông à gỗ là cái tập ai lâu thì lúc này bây giờ anh mang miếng rồi gỗ bia ra đó mà gì vậy đây à cái gỗ đó chỉ ra đấy nào lúc kia là một cái gì đấy gỗ ai đi xem rồi chắc mà biểu nào xong cái đấy là câu mi đó nhận những chuyện của giáo rồi ya để cho ra các bạn mình qua cái là kinh sinh này chuyện này mà chỉ mình này cái là kinh sinh này biểu lộ ya mà này mình cũng phải riêng lộ chuyện này là cái mà không phải cứ mà cái là mà kinh sinh đi vào bu cái này phải đi học ra bu cái này cái con nào các bạn nhìn nào chuyện thao này ấy thì thao này mà thì cái gì dùng nha ra cái gì dùng này khăm lại về thì ra mình đã lúc tôi đuổi mà bỏ đi, bỏ mà lúc năm mà đi ra vô, tôi sẽ là, ngã đuôi sẽ là, ta đây biết đó, thì biểu ra bỏ, cái đó vậy, mình biểu vô chuyện nó giống như vậy, này, đâu đi chi được sao vậy, sinh ra đi ta này, thì biểu rồi sẽ ba, thì biểu rồi sinh ra vậy về ba. Làm nhiều thuộc biểu nhiều ra, rồi số là tu sửa là ngã sửa là rồi, biết là đâu, thiên đã đâu, ai làm được thiên đã chơi mà, ta đây kinh sinh à, bây giờ là thuộc biểu à, bây giờ bây giờ thì bây giờ cái nào thì họ bảo toán để khảo, làm mà truy đấy, rồi cái này lại đó, anh nói gì lại đó, năm mới blue college Zina đi về bảo cái là dân du online du không mà về upaka anh làm nhiều không mà về lúc biểu bị phát vào đi đấy khi mà lúc biểu ra mà khi rồi chăm mồ Zina cái là cái dân du bảo biểu ra không mà về ta sẽ thốt biểu ra mà bộ mà biểu ra mà nhà rồi cái nhà một nhà khai ra nhỉ tu bổ tu nhà rồi ta đi cái ông sửa đó thốt biểu để xí cho nên là một vụ dân giờ đó một vụ cho nên là cô thốt biểu ra cái gì đi cái gì cái mà đi ra bộ bao lâu đi ra bộ ông lấy sinh hoạt trái này cái đó lâu mà biểu lo miao lu mà sờ gán nào mà na liên em phải cái số dân biểu là sờ gán cho là sờ gán khi biểu là sờ gán rồi tí gì để sờ gán tôi mà họ mà na kiến gì để sờ gán một chú anh là qua đấyအခုလည်းကြည့်ပါလားလောကမှာသူတဲ့မြတ်သူမရှိဘူးအဲ့လိုပြောရင်လူရဲ့စိတ်ထဲမှာကမာနမဟုတ်ဘူးလားမဟုတ်ပါဘူးဗျာအဲ့လိုပြောမှကြွမဲ့လူတွေရှိတယ်အဲ့ကြောင့်ပြောယူရတယ်နော်ဒီလိုမျိုးမြတ်စွာဘုရားရှင်ကလောကမှာမိမိတဲ့အသာလွန်ထုခဲ့မိမိတဲ့ပုံကိုမရှိကြောင်းကိုတရားဟောထားတာကိုဒါကြောင့်အနုတ္တရလို့ခေါ်တာပေါ့အနုတ္တရဆိုနာအော်ဒရာနာဆိုမရှိဘူးအော်ဒရာမြတ်တယ်အဲ့ဆိုအနုတ္တရကဘုရားတဲ့မိမြတ်သူမရှိဘူးအနုတ္တရပုရိသဓမ္မတာရတိမှာခုစီပြောတယ်ပြီးတော့ပုရိသဓမ္မတာရတိအဲ့မှာဓမ္မမှာတောက်ချက်မဟုတ်ဘူးနော်ဓမ္မတောက်ချက်လည်းဓမ္မပဲဓာတ်တွေလည်းဓမ္မပဲတောက်ချက်ဓမ္မကြတော့သဘောသဘာဝကျင့်မဲ့ရာတွေဓာတ်တွေဓမ္မကြတော့ဆုံးမတာမတူဘူးတဲ့ပဲကနော်ပုရိသဓမ္မတာရတိဒီပုံမြတ်စွာဘုရားရှင်ကဆုံးမထိုက်တဲ့ယောက်ျားတွေကိုသွားစေတဲ့တော့ကြောင့်ပုရိသဓမ္မတာရတိလို့ခေါ်ပါတယ်ပုရိသဆိုတာကကိုးစားပြုတာပါဗျသရဝအားလုံးရဲ့ကိုးစားနေတဲ့ပုရိသလို့တောင်းတာဆိုတော့မန်းဆိုတဲ့စကားလုံးလူသားလို့ပုဂ္ဂိုလ်ဆိုအမှန်မန်းပြောလို့ရတာဒါပေမဲ့လူသားအားလုံးကိုကိုးစားပြုတဲ့စကားလည်းရှိတာ
အခုလည်းဒီတိုင်းပဲပုရိသဆိုတာတို့အားလုံးကိုကိုယ်စားယူတဲ့စကားဒီသွားစီတက်တာရတိဆိုတာဟာယဉ်ကျေးစေတက်ဆုံးမတက်တာကိုဆိုလိုတာပါယဉ်ကျေးစေတယ်ဆုံးမပေးတာကိုပြောတာပါဒါဆိုရင်ဆိုင်တဲ့ပုဂ္ဂိုလ်တွေကိုဆုံးမတာပေါ့ဗျာကြည့်အောင်ပရိစ္ဆန်လူနတ်အခုစီတော့ရှင်းပြသွားတာပရိစ္ဆန်ယောက်ျားတို့ကိုဆုံးမတော်မူပေါ့မြတ်စွာဘုရားရှင်ဟာအပလာလနဂမင်းသုလောဒရနဂမင်းမောဒရနဂမင်းဒါလေးတစ်ချက်ပြောပြမယ်နော်သုလောဒရနဂမင်းမောဒရနဂမင်းဆိုရင်သီလင်္ကာနိုင်ငံရောက်တဲ့လူတွေနည်းနည်းလေးနားရှင်းတယ်နာဂဒီပါကျွန်းဆိုတာရှိတယ်အဲ့ဒီနာဂဒီပါကျွန်းဆိုတာသီလင်္ကာရဲ့တောင်ပိုင်းတကယ်ကိုပင်လေကြီးသူတို့ပင်လေပြုတ်လို့မရဘူးသမုဒ္ဒရာပြောမှာအဲ့ဒါဖြတ်ပြီးသွားတာတော်တော်လေးနဲ့ตายရတယ်ပြောရမှာပေါ့နော်အဲ့ဒီမျိုးကိုသွားဖို့အတွက်ဦးဇင်းတို့ကသင်ပေါ်ပြောမလားပါဘယ်လိုခေါ်ပေါ့အဲ့ဒါစီရအဲ့စီဖို့အတွက်သွားတာလေဟိုပင်လေထဲမှာလေကျွန်းလေးဖြတ်ပြီးသွားပြီးမှလေစီအဲ့မှာစားတော့ဆိုင်တော့မရှိဘူးမပြောနိုင်နဲ့ဦးဇင်းတို့သွားတော့ကတော်ကြတယ်ဦးဇင်းပြောထားတယ်အခုသွားမယ်ခီးဟာသမင်းငတ်မှာနော်သမင်းမစားဘူးအငတ်ခံနေလားရတယ်ဗျာမသိပါဘူးငတ်ခံနေတော့ငတ်ခံနေအောင်မိတာပေါ့တကားလည်းပါတယ်တကမလည်းပါတယ်တကားလေးကသိနေတတ်တာပဲနော်တန်တုတ်တီခုံနဲ့ပြည့်စုံတာအဲ့ဒါလို့ဆိုသွားကြောက်ရောငါကဒီမှာကြုံရောက်အဲ့ဒီမှာကဘုရားရဲ့ပလင်ဘုရားထိုင်တဲ့ပလင်ကိုထပ်မနာထားတာကိုဗျအဲ့ဒါတော့ပို့တယ်ဆွမ်းစားခြင်းနဲ့ရောက်တော့ဦးဇင်းတော်မျောနေကြမရှိဘူးစားမှမထင်ဘူးပေါ့နော်အမလေးယူလာကြတာအမျိုးသမီးတိတ်တော်တာပဲဗျဒါကြောင့်ခီးသွားရင်အမျိုးသမီးမပါဘူးသွားသူတို့ကလေဟိုတယ်မှာမနေ့ကကျွေးတာကိုမလီအေဂျီအင်္ဂလိပ်ထက်လာကြတာကြောက်ကြတယ်ကတ်စားတာဒါကြောင့်မို့အမျိုးသမီးမပါတဲ့ခီးကမသွားတင်ဘူးငတ်တာနော်အဲ့ဒီကျုံးမှာအဲ့ဒီပလင်ပေါ့နော်သုလောဒရာရောမောဒရာရောသူတို့ကပိုင်တယ်လို့သူကလူကြတာကြီးကျယ်ရင်ဖြစ်တာပေါ့ငကားတွေခင်ဗျ9ဝါညလောက်မှတူတယ်သင်မှတ်မိတော့ဒါမဲ့ဒီကျွန်းမှာသာသနာပြန်ပွားမှာရင်ပြီးတော့သာသနာနဲ့ပတ်သက်ပြီးစာပေထုံးကားမှာရင်ပေါ့နော်အကြောင်းတရားတွေအများရှိတာပေါ့ဘုရားကိုယ်တိုင်ကြွပြီးတော့ဘုရားဟောရတာအဲ့ဒီကျွန်းမှာလေအဲ့သုလောဒရာရောမောဒရာရောသူတို့နှစ်ယောက်ဆုံးတော့သဘောတူပြီးတော့အဲ့ပလင်းကြီးကိုဘုရားထိုင်တဲ့ပလင်းပေါ့လေအဲ့ဒါကြီးကိုထပ်မနာထားတာသွားလာတာနဲ့ဝေးတာပေါ့နော်မကြည်ညိုတဲ့ပုဂ္ဂိုလ်ဆိုရင်အားရမှာမဟုတ်ဘူးဇီရီကတစ်သေးလေးပူလိုက်တာမှချစ်တာအဲ့ပေါ်မှာထိုင်ပြီးတော့ဖျက်ရှိကိုရဒါမှခြေတက်တဲ့ပုဂ္ဂိုလ်ဆိုရင်ဆင်ပြေတာပေါ့နော်ဒါသုလောဒရာနဲ့မောဒရာအကြောင်းလေးကိုအကျဉ်းပြီးပေါ့နော်ပြောပြတယ်ပေါ်ပြီးတဲ့လူတွေပို့ပြီးတော့တတ်တာပွားလို့ရတာပေါ့နော်ပြီးတော့အဂိတေခနဂမင်းဒုမတေခနဂမင်းအာရဝါလာနဂမင်းဒနပါလကမြရတဲ့နာလာဂရိစေမေစာရတဲ့တိရစ္ဆာန်ယောက်ျားတို့ကိုဆုံးမတော်မူခဲ့တယ်အဲ့မှာနာလာဂရိစေတော့လူတိုင်းသိပါတယ်ဒီဝရအကျံပေါ့ဒီဝရကဘုရားကိုလောက်ကြံလို့မရတော့ဘူးဆိုတဲ့အချိန်မှာမထူပါဘူးလူနဲ့လောက်ကြံလို့မရရင်တိရစ္ဆာန်နဲ့လောက်ကြံမှာပေါ့အဲ့ဒီစင်ကဒါရိုင်းတာအဲ့ဒီရိုင်းတဲ့စင်ကိုပိုရမ်းအောင်ဆိုတော့ရည်တွေတိုက်တာတယ်ရည်တွေတိုက်အရင်ကတအိုးလောက်ပဲတိုက်တာအခုကျတော့10အိုးလောက်တိုက်တာတော်တော်မူးတာပေါ့အဲ့ဒီချိန်မှာဘုရားလည်းပဲဘယ်စမျိုးမျိုးကိုဆုံးခံဝင်နေပြောရမှာပေါ့နော်ဒီဝီလုံးအကြောင်းခေါ်မှာပေါ့နော်ဝီလုံးအကြောင်းခံနေထွက်လာရင်ဥစ္စာတို့ပုံနာတွေယူဆရဒီချိုးတဲ့နေရာရှိတယ်အဲ့ဒီနေရာရဲ့ခန်းခန်းလေးမှာအဲ့စင်ကိုနိုင်ယူတဲ့နေရာတို့သူကတတ်မှတ်ထားတာကိုဖုံမောတော့မသိဘူးပေါ့နော်လူတွေသိလိုက်ပုံမရပါဘူးအဲ့ဒီနေရာလေးရောက်တဲ့အခါမှာစင်ကိုလှုပ်လိုက်တာစင်ပေးချလာတာစင်ပေးချလာတာရဟန်းတွေကရှယ်သွားတာတော့မှပါလေရဟန်းတွေကကျန်လာတော့အဲ့လိုမဟုတ်ဘူးတရားသိခံလို့မရဘူးတရားစငါသိခံမယ်ရှေ့ကိုထွက်တာအာနန္ဒဖဲအာနန္ဒဖဲဒါနင်းလို့ပေါ့တရားကမေတ္တာပို့တာလေစင်ကြီးကိုမူယူနေတဲ့စင်အမိုးပြေသွားတာဘုရားကတခါလေကြာရင်မေတ္တာနဲ့အနံ့ယူတယ်တခါလေကြာရင်ကိုယ်နဲ့အနံ့ယူတယ်ကိုကြတော့မေတ္တာကိုတော့မဆန်းနဲ့နော်မလုံးနဲ့မရဘူးရိုင်းဆိုင်တဲ့လူတွေပဲဖြစ်ဖြစ်တရိစ္ဆာန်ပဲဖြစ်ဖြစ်
မေတ္တာနဲ့နိုင်တာမှန်ပေမဲ့မေတ္တာကိုလေ့ကျင့်တာများဆိုတော့ဘုမာနိုင်ငံမှာဆိုရင်ရှိခဲ့ပူတယ်ဆရာတော်တော်များများပဲအခုဦးဇင်းတို့မိလိုက်တဲ့ဆရာတော်ဆိုရင်တော့တောင်းတန်းဆရာတော်ပေါ့အဲ့ဒီဆရာတော်ဆိုရင်မေတ္တာကိုတော်တော်နိုင်ပုံရတယ်ရိုင်းတဲ့တွဲဆန်နေရင်ကြီးသွားတာအဲ့ဒါကြည့်ပါလားအခုမေတ္တာနဲ့နိုင်ခဲ့တာအစိတ်မရှိအောင်ပြုတော့တော်မူခဲ့တယ်ပြီးတော့သရဏဂုံသီလတွေမှာတည်စီတော်မူခဲ့တယ်ပြောမှာပေါ့လေရှင်ဗျာပရိသတ်တွေကဗုဒ္ဓတရဏဂိသမီဓမ္မတရဏဂိသမီဆိုသလားနာလငွေစင်တော့ပဲဆိုနေပြမယ်ငကားတော့ဆိုမှာပေါ့ဆင်းတော့ပဲမဆိုဘူးပြီးတော့ဆင်းရသီလမြဲလို့ရတာပေါ့ဆင်းရအပါစားတာမှာဟုတ်တယ်လေကြံစားတာအခက်ရွယ်စားတာဟုတ်ဒီလိုမျိုးမြတ်စွာဘုရားရှင်ကဆုံးမခြင်းကထိုက်တန်တဲ့ဒိဋ္ဌာန်ယောက်ျားတို့ကိုဆုံးမတော်မူတာမို့လို့တဲ့ဘုရားဓမ္မပါရတိနာမရတာပါပြီးတော့လူယောက်ျားမိဂန္ဓယတာသစ္စကပရပတ်အဘထလူလေပောက္ခရတတိပုံနာသောဏဒန္တပုံနာကုဏဒန္တကုဒဒန္တပုံနာစရှိတဲ့လူယောက်ျားတွေကိုလည်းပဲယဉ်ကျေးအောင်ဆုံးမတော်မူခဲ့တယ်စံကြလာတဲ့ဆုံးမကြောင်းဤတွေနဲ့အစမ်းတဲ့ဆုံးမတော်မူခဲ့တယ်ဒီလိုမျိုးမြတ်စွာဘုရားရှင်ဆုံးမခြင်းကထိုက်တန်တဲ့လူယောက်ျားတွေကိုဆုံးမတော်မူတာမို့လို့ပဲပရိသတ်ဓမ္မတာလေးလို့ခေါ်ပါတယ်ဒီထဲမှာအင်္ဂလိပ်မာလာမထက်တာဘူးအင်္ဂလိပ်မာလာလည်းလူမိုက်ပဲမိုက်ခြင်းလို့မိုက်တာမဟုတ်ဘူးဆရာမကောင်းလို့မိုက်သွားတာဒါကြောင့်ဆရာကောင်းနဲ့တွေ့ကြပါစေမိကောင်းဖောက်ရင်လည်းတွေ့ကြပါစေဒါကြောင့်မိကောင်းဖောက်ရင်လည်းတွေ့ပြီးမယ်ဆရာဆိုးနဲ့တွေ့တော့ဒုက္ခရောက်တာပေါ့သူရဲ့မိဘတိတ်ကောင်းတာပဲဒါပေမဲ့ဗျာပေါင်းခြင်းအိတ်တာမရှိရရှိတဲ့ပေါင်းခြင်းမှာတော့နေပြီးတာကိုခက်တာကဘယ်သူကအိတ်တာရှိမှမသိဘယ်သူကမရှိရရှိမှမသိတော့ခက်တယ်ဗျာတွေ့ကြလို့ဆောင်မှုကြောင့်အဟိန္ဒာဆိုတဲ့ကလေးတရားပါအင်္ဂုလိမာလာဆိုတဲ့နာမည်နဲ့လူဆိုဖြစ်တယ်အဲဒီမှာကြံတန်ရန်ဆိုင်နေတာပေါ့လေလူရောက်ဆောင်ပြေကိုတယောက်လိုတဲ့ချိန်သူရဲ့မိကလည်းပဲမဖြစ်တော့ဘူးငါသားကိုသွားကယ်မှဖြစ်မှာငါသားကိုဒီနေ့ကိုသလမင်းကြီးကဖမ်းပြီးတော့တုတ်တင်တော့မယ်ဒါပေမဲ့ဗျာသူမမတုတ်တင်ခင်မှာဘုရားသွားပြီးတုတ်တင်ပြီဘုရားတုတ်တင်တာကြတော့ကိရိတာကိုတုတ်တင်တာတော့အတူလူကြတာလို့မဟုတ်ဘူးအင်္ဂလိပ်မှာလာပြေးတာလိုက်တာပေါ့ဘုရားနောက်ဆုံးလိုက်လေဝေးလေဆိုတော့အိုးရက်တော်မူပါအောင်ငါရက်နေတာမင်းကပြေးနေတာပြေးတာချင်းတူလို့ငါကရက်တယ်မင်းကပြေးတယ်ဆိုတော့ဘာပြောတာတော့လို့မေးတဲ့အခါမှာမင်းကလူဆိုလိုက်ကျွလွန်နေတာမို့လို့တန်တရာမှာပြေးနေတာငါလူဆိုလိုက်မကျွလွန်တော့လို့တန်တရာရက်သွားပြီအတူယူစရာစကားတွေပဲပြောဦးတို့ဘွားမှာလေလူဆိုလိုက်မကျွလွန်အောင်ကြိုးစားပါအပယ်ကပဲနဲ့ဥဒ္ဓကိုလိုချင်တဲ့တဏှာကင်းအောင်ကြိုးစားပါအကုသိုလ်မလိုချင်ဘူးကုသိုလ်လိုချင်တယ်ကုသိုလ်ကိုလိုချင်တာတဏှာပဲအဝိဇ္ဇာကအကုသိုလ်ကိုလှုပ်စေတာတဏှာကကုသိုလ်ကိုလှုပ်ခိုင်းတာဘာဖြစ်လို့လဲဆိုတော့လူဘွားဆိုတာချမ်းသာရင်အဆင်ပြေတယ်နတ်ဘွားဆိုတကူရှိတယ်ပြမဘွားဆိုပြည့်စုံတယ်ဖြာရောင်းတာနော်ဖြာရောင်းတာပေါ့လေဒါကြောင့်မို့တဏှာကင်းတဲ့စိတ်နဲ့ကုသိုလ်လုပ်တော့အောင်ကြိုးစားရတယ်အတုတရားအဲ့ဒါမှဥစဉ်တို့ခန္ဓာမှာရှိနေတဲ့လောဘတွေဒေါသတွေမောဟတွေပါမှမသိပါသွားတာအဲจิตဒုစရိုက်မလို့ဖြစ်တယ်နေကုသိုလ်လုပ်တဲ့ခါတိုင်းမှာကိလေသာကင်းတဲ့ဆန္ဒနဲ့ကုသိုလ်လုပ်ဖို့အခုပြောတဲ့စကားတန်နာနေတာမင်းကပြည့်တယ်ငါကရက်တယ်ဟုတ်တယ်ဒုစရိုက်ကျွလွန်တဲ့ပုံကိုယ်တွေဘယ်တော့မှရက်လို့မရဘူးဥပမာဆိုပါစို့ဗျာငရဲဆိုတဲ့စကားငရဲကနိရယနိအရာဆိုတာချမ်းသာတာကောင်းတာနိဆိုတာလုံးဝမရှိဘူးတဲ့တစ်စက္ကန့်လေးတောင်မှနားခွင့်မရှိဘဲနဲ့ဒုက္ခကိုခံရတာတဲ့ဒါကိုပြေးနေတဲ့ခေါ်တာရမနော်အခုအင်္ဂုလိမာလာကိုဆုံးမတဲ့စကားကိုလည်းကြားတာပဲဒါပေမဲ့မဖြုံဘူးအင်္ဂုလိမာလာကြောက်သွားတာပြောမှာပေါ့ရှင်ပြန်တော့ပါရမီရှင်ကိုပါရမီရှင်ဆိုတာဆံကဝယ်လို့ရလာတာမဟုတ်ဘူးကြည့်ယူရတာပြည့်ကျင့်တာအဲ့ဒါနဲ့ဗျာပြန်တော့ပါသွားလူရင်ကြီးဖြစ်လို့
င်္ဂလိပ်မာလာတော့ရှိတာပဲလေအဲ့မှာပေါ်လာမင်းကလီတော်ကြီးတာပဲဒီလူကြီးကကိုယ်တိုင်သာအုပ်ချုပ်နေတဲ့ကိုယ်တိုင်တိုက်ခုပုံမရဘူးအဲ့ဒါနဲ့လေကြွားတာကိုအရှင်များဒီပြီးတော့လေအဲ့အင်္ဂလိပ်မာလာဆိုတဲ့လူဖမ်းဖို့လောက်တာအခုပြောက်သွားပြီဘယ်အောင်မှမသိဘူးတော်သေးတာဘောလေမိလို့တော့မသက်သာဘူးအဲ့ဒါနဲ့မိတာပေါ့မင်းကြီးအင်္ဂလိပ်မာလာကိုမိရင်ဘာလို့မှာတော့တတ်မှာဒီကတတ်မှာလားတတ်မှာပေါ့အဲ့မှာဘေးမှာအင်္ဂလိပ်မာလာပဲလှုပ်သွားတာလေတုံသွားတာလေအင်္ဂလိပ်မာလာမှသိတာလေအရှိန်ဝါအဲ့ဒါတိကျန်ပြသွားပြီလေတာမရခလာပဲဘလောက်ပဲကျန်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်သူတော်ကောင်းတရားကျင့်ရင်သူတော်ကောင်းမယ်ဥစ္စာတော့လေးစားမှာဒါပေမဲ့ဟန်တော့မလုပ်နဲ့လေးစားခံလို့ပြီးပုံရုံလို့တော့ရမယ်ဗျအဲ့ဒါနဲ့အင်္ဂလိပ်မာလာပုံပြလာတော့ဗျတနာပါလေဆွမ်းတော့ကောင်းမရဘူးတို့ဘယ်နဲ့တူဒီလိုဆက်သူတို့ရဲ့သားသမီးတွေသူတို့မိဘတွေပုံဖမ်းပြီးတော့တတ်ခံတာကိုအဲ့ဒါဘယ်ကနေတော့အင်္ဂလိပ်မာလာမင်းအဆင်ပြေလားအဆင်မပြေဘူးဗျာပုံပြပုံကြည့်တဲ့ဆိုပုံကြည့်ဦးငါနီးတွေကိုပေးလိုက်မယ်ဟင်အဲ့ဒါလေးကိုသစ္စာဆိုပြီးတော့သွားဖို့ဘာလို့မလဲဖျားတောဟံပကိနိအရိယာယဇာတိယသာတော့နာဘိဇာနာမိသင်္စေသဗ္ဗနံဇီဝတာရောပိလာဒါပဲမိအဲ့ဒါအင်တော်ရှင်တွေကိုကုပေးဟုတ်တယ်လေဗျာသမင်းတို့ဟင်းတို့စားစရာတို့တောက်စရာသူတို့လက်ထက်မှာရှိတာလေကြောက်လက်ထက်မှာမရှိဘူးမင်းဖျားအပီကန်ခန့်နေတာပြီးရောရောက်သွားတာပဲဘလောက်ထိကောင်းလဲဆိုရင်ဆုံးပါလားဘလောက်ပဲရန်ဆန်းနေတဲ့လူဖြစ်ပါစေယဉ်ကျေးသွားစေရမယ်တရားကိုသင်ပြီးရန်နေရင်တရားပြမဟုတ်ဘူးကိုပြည့်ပြောပြီးသားဘုရားကတရားကိုဟောတာယဉ်ကျေးစေတယ်မာနကြီးစေခြင်းလို့မဟုတ်ဘူးဘာဖြစ်လို့ငါတို့သာမြတ်တယ်ပြောနေတာတော့မဟုတ်သေးဘူးနော်ငါတို့မြတ်တယ်ဆိုရင်ငါတို့လိုမြတ်လို့ပြရမှာပေါ့သူမြတ်ထင်သေးတဲ့စကားပြောဖို့တရားမဆုံးမဘူးနော်ရန်ဆိုင်တာကိုယဉ်အောင်လုပ်ဖို့ဘုရားကဆုံးမတာဦးဇင်းတို့တစ်စက္ကန့်ကိုယ်ဝယ်ရတဲ့ပုံကိုယ်တွေကိုဗျတဲ့ကိုယ်ဝယ်တာမဟုတ်အိန္ဒိယနေတော့ကုလာတဲ့သာသနာကိုတစ်စက္ကန့်ကိုယ်ဝယ်နေတာဘာမှမန်တဲ့စရာမရှိဘူးငါတို့ကမြတ်တယ်ပြောလို့မရဘူးမွေးလို့မြတ်တာမဟုတ်ဘူးကျင်မမြတ်တာအဲဦးဇင်းတို့ရိုင်းတဲ့စိတ်တွေကိုယဉ်ကျအောင်လုပ်နိုင်မှဘုရားကိုယ်ဝယ်ရရောက်တယ်ဘုရားသိက္ခာမကြတာပေါ့ကြည့်ပါလားဘုရားလူရန်တွေကိုယဉ်ကျေးစေတယ်ဘာဖြစ်လို့ဦးဇင်းတို့ရိုင်းနေကြတာလဲအပြည့်ပြောတာမဟုတ်ဘူးနော်တရားထိုင်တဲ့ပုဂ္ဂိုလ်လည်းတရားထိုင်တာမို့လို့သီလယူထားတဲ့ပုဂ္ဂိုလ်လည်းသီလယူတာမို့လို့လူတဲ့ပုဂ္ဂိုလ်လည်းလူတာမို့လို့ဆိုတော့ကြွားနဲ့သူများကိုထင်သေးတာလေသူများကိုချုပ်ချတာမလောက်ရဘူးဘုရားရဲ့တရားကယဉ်ကျေးစေတာဒါကြောင့်ကိုယ်ကြောင့်ဘုရားသိက္ခာမကြစေဘုန်းကြီးပြည့်လူပြည့်သူတို့ဗမာတွေလေတော်တော်ခက်တာကိုဗျပြောခဲ့ဘူးတယ်လေယင်တပတ်ကမင်းတို့ဗမာတွေကဗုဒ္ဓဘာသာကိုးကွယ်တာမဟုတ်ဘူးလားဘာဖြစ်လို့အချင်းချင်းတိုက်ခတ်ပြီးသူများကပြောရတာယဉ်ကျေးရမှလေဒါကြောင့်မို့ကိုးကွယ်မှုမမှားစေနဲ့ဘုရားကိုးကွယ်ရင်တရားကိုကျင့်ရတာမျိုးအေးပေါ့ဘိုးတော်တို့ဘွားတော်တို့ကိုးကွယ်တော့လုပ်ချင်လုပ်မှာပေါ့နော်လုပ်ချင်လုပ်မယ်ဆိုရင်တော့ဗုဒ္ဓဝါဒဆိုတဲ့နာမည်မခံဖို့တော့အရေးကြီးတယ်ဗုဒ္ဓဝါဒရိုင်းရင်ရင်းနေတဲ့ရင်းရင်တင့်နေအခုကြည့်သရိစံကိုတောင်မှယဉ်ကျေးတော့ပေးသေးတယ်ဘုရားရဲ့ဂုဏ်တွေကိုဦးဇင်းတို့ဖြစ်စီလို့မဖြစ်ဘူးယဉ်ကျေးဖို့လိုအပ်ပြီနှုတ်ယဉ်ကျေးရမယ်လက်ယဉ်ကျေးရမယ်စိတ်ယဉ်ကျေးရမယ်ခန္ဓာကနှုတ်ယဉ်ကျေးအောင်ဆောင်းလက်ယဉ်ကျေးဆောင်လို့မရဘူးဒါကြောင့်ကိုကြောင့်တရားသိက္ခာမကြဘူးတော့လိုတယ်သာသမီအချိုးမပြင်းမိဘသိက္ခာကြတယ်တပည့်ချိုးမပြင်းဆရာသိက္ခာကြတယ်ကိုယ်ဝဲဆိုချိုးမပြင်းရင်ဘုရားသိက္ခာကြတယ်ပြောမှာပေါ့ဘုရားသိက္ခာကြတဲ့ရှိလားပေါ့သိက္ခာကြတယ်ပြောတော့ကိုယ်ဝဲဆိုမရှိတော့ဘူးကြီးညိုဆိုမရှိတော့ဘူးဒါကြောင့်မို့ကိုကြောင့်ဗုဒ္ဓကိုယုံကြည်သူတရားမရော့စေနဲ့တဏှာပြုဆိုတဲ့စကားနောက်မှာသီလသမာဓိပညာကိုကျင့်သုံးလို့တို့လာမှာလေရောသွားတာမဖြစ်စရာဘူး
no Aguji Balati Boda Trawadigo Soma Keleswa Yabida Valley Atalabi Naya Jarugo Somara Mubo Alavaga Balu Dara Bida Piro Duziloma Balu Kraloma Blue the Janami Sashi Naya Jarugo Lebe Nijion Somara Mure Sanje Lare Soma Jam Nidu in the Lebe Sanje Somara Mure Dilomi Miss of Yashian Soma Jenga Kedan Naya Jarugo Jinji on Somara Buddha Molo Urida and Matarachi to Dona Shin Soma Jenga High Tender Bobo Janzami Macona Bobo Pia to the home Chingoman Yama Chingavia Dunia Atagale Tura Gubia no and your Piaga Soma de Kama the children wadu a Janine Somana Shide Suluraga Duzra Piana no Mindi Juno Tuamano that you go Somara Shide the children or a Nunine Somara Counter long and counter Yamabo Ilida came Bayama Sadi people no the children of a Nune Chan news Somara Shide a Piego Piabio a Jugo Katabia people no and your Piara Trangen Nomadia no the knee Somara Mubo. Yes, of Yashin did not send yet to Sada Bogodua, Premiers Sada Yarigo, Hoja Bido, Somali, she did, Toda Sada Bogodua, a temper doing a jingle, Hoja Mudo, Somara Mude, I told her in Jivi the Bogodua, appears on Yijilam, Somara Mu, Tavabe, Najam, Yes of Yadia, Rida the Matarachi. Premiers Yadi Suraga, the Mari Miati the Bogode, the Mari Yam, the Champion. The Maria is in Zayabi, Zayabi didn't can do it. Takotaka. Dias and Stodas and Bono. Dilemma, yeah. Kana machine the Kilida jump, Kana go tender the Tana, Bonida, didn't know she needed the user. Look at it, user doing a pega, those are Jam Shibu, Pajambo, Loba Janga out there. Yeah, hobby the Kama, Toda Makita, Toda Mapi, Nagapia, Yana Piano. We don't do that you give it, Peter Bogle, food or you jam Bono. If you been there, hobby the, oh, Biomeson. But go 9 Babubia, no? The Aya Congo, Jamagri, Shagrin. At that, the Yoranama, Coma, Mohobu, Pinza Lombardia, Rima Bono, Tiago, Gingila, Coma Punide, Apu, Edwin, Congo. Gingimadira, no. Pia Segago, let me machine the Piago, Pombo, everything. Lane Piani Duro, Piago, Pombo, no, I have Piago, Pizon, knowledge in food and in John. The China Nijana Mobuno, a China Nijida, come any Jana to me a Gora probably. Gora Biogana, oh, Mishiuno, Logama, Ilida John Biota Bogo Mishiu. Who are good John Biota Bogo Mishiu? Come to the building, cut him that. Dark counted down Sule. And Miaja in comment, the Miaja in comment. I don't know Miaja, the coach would tell you how you're going to go for young lady. To the Jara, going to go to Miago. Count them a Kamusura, was a name in it. Here, Ukuma Subazo, a pair of Jamison, Combo. Lou never my Pimison. Count it. Now, count what she did not. Count I, who gone I, counts on. Luna Pimison, count it. You might Pimison, who gone up. Even your accounts on. Look at the sense of what. Wish you, do Lu Sana, Lu Kunida, Lu Mida Tata. Then their Bogo, she gone she did. Mid that town alone now. Mid that Tarago. The Chua. Mataidan Babu Poalo, Yola that Poli. Do that. Midanam Dambu, Zidanam Dambu, Matana Mohobu, down Matata. We know she need a clear manager. Lupiao will lobby like this. Ah, who a low a late young. Now will think my human. Yoma ball, champion. You don't either say Mishibu. Mana bo, Oluya Tobian Gemma, whom did. Oh, anyway, Tobian Jokila. Nothing Midam Lagavel, Yojivala, Chizu Canada, Yoma. Tobian Gem, she did the way. Goa, Yijida Tina, Penama Shida, Jibian Lobovia. Nina, Eddie Nina, Jive, Lumia Tabibi. Nina, Hometene.
都变木细嘛，个个都个变嘛个地啊，大家我给你的细的不个呀，因为这细个细的，啊，attachment。所以我们看能不嘞，就话表了，我之前呢，别个么表呢，我之前呢，别个么表呢，所以表么看见那个啊，跟那个呗，现在也都别表呢，啊，我都听嘛不，我么表呢，都啊我都听嘛，如果是的那表了，我怎么来是的呗喏？是的呗，但雷龙鸟，鸟龙鸟。ကိလေသာနေလို့မရညာလို့မရဒါကြောင့်ကိလေသာအမြင့်ကိုသိအောင်ကြိုးစားရတယ်ဒါမှမေတ္တာပို့ထားတတ်တာဒါမှဒါနပို့လုပ်တတ်တယ်ဒါမှသီလကိုမြတ်လို့တတ်တယ်အဲ့လိုမျိုးတော့မလွယ်ဘူးဒါလေးမယ်စေတနာလူတဲ့နဲ့မတန်ပါဘူးကွာဘာဖြစ်လို့မတန်ပြောတာလဲကိုကနေပြီးတော့ခြေစုပ်ပြလိုက်တဲ့လူတရားပါကိုကိုတုတ်ပြန်တာမကောင်းတာတွေးလိုက်တဲ့ခါမှာလူတိုင်းမကောင်းဘူးထင်တာကိုမဟုတ်ဘူးလူတိုင်းမကောင်းတာမဟုတ်ဒါပေမဲ့ကိုတွေးတာမကောင်းတဲ့လူတွေခက်တာကဗျာဥစ္စာတော့ကောင်းတဲ့လူပဲတွေးချင်လို့မှမရတာမကောင်းတဲ့လူတွေတွေးမှာပဲပေါ့အဲ့ဆိုမကောင်းတဲ့လူတွေးရင်ဘယ်လိုစိတ်ကိုထားမလဲကောင်းတဲ့လူတွေးရင်ဘယ်လိုစိတ်ကိုထားဒါကလူပြောတာလောကထဲမှာဆိုရင်တည်းတည်းမဲ့ကောင်းတာတွေးရင်ဘယ်လိုတော့ပြန်မကောင်းတာတွေးရင်ဘယ်လိုတော့ပြန်ဥစ္စာတော့ကောင်းတာတွေးရင်လေဝန်တာမှုနဲ့တားတော့ပြန်တယ်မကောင်းတာတွေးရင်ဝန်နဲ့မှုနဲ့တားတော့ပြန်တယ်တကယ်လို့ကောင်းတာကိုလည်းပဲပုံမှန်တော့ပြန်တက်ရင်မကောင်းတာလည်းပုံမှန်တော့ပြန်မှာပေါ့ခက်တယ်ဗျလူဆိုတဲ့ပုဂ္ဂိုလ်ကလည်းရှင်ပြရင်ဒါကဒီပြရဲ့အမေကိုဒါကဒီရဲ့အဖေကိုပြောမှာတော်ဝါတဲ့ရင်ကိုယ့်ရဲ့အမေဖြစ်ခဲ့ပူတာပဲကိုယ့်ရဲ့ဖြစ်ခဲ့ပူတာပဲအဲ့ဒါမျိုးတွေးတာပေါ်တော့လူတာပေါ့နော်အဲကြောင့်တရားကိုသင်တယ်ဆိုတာကတိမ်နဲ့တွေးတွေကနည်းနည်းလောက်မှားတဲ့တွေးရမှန်ကန်လောက်အဲ့ဒါသင်ယူရတာမျိုးနော်ဟုတ်ပြီဒီနေ့ကုန်းတော့တနည်းအားဖြင့်နောတရပရိသဓမ္မတာရတိဆိုတဲ့ပုဂ္ဂိုလ်တခုတည်းသောအ내ကိုသာထင်ရှားပြတဲ့ပုဂ္ဂိုလ်ပဲတဲ့။မှတ်ချက်ဒီကုံတော်အဖွင့်မှာပရမဏိအဖွင့်ထက်မှာကျတော့အနုတ္တရမြေပုံရဲ့ပြီးတော့ခခွေပရိသဓမ္မတာရတိမြေပုံနှစ်ခုပဲပြီးပြောခဲ့တာတဲ့။အခုဒုတိယနေ့ပြောပြမယ်တဲ့။မြတ်စွာဘုရားရှင်ကဆုံးမခြင်းကထိုက်တန်တဲ့ယောက်ျားတွေကိုတခုတည်းသောထုတ်ဝဲဖွဲခွေခြင်းဖြစ်တာနဲ့ထိုင်တော်မူလျက်ညီတွေဖင်ွယ်ခြင်းမရှိပဲတမပတ်ရှိပါဆိုတဲ့အရင်မျက်နှာမြတ်တို့ပြေးသွားနာသွားစေတော်မူတယ်ဒါကြောင့်မြတ်စွာဘုရားရှင်ကနောတရပရိသဓမ္မတာရတိဥပမာပြောမယ်ဆိုတော့ဘက်ကလေးမထီတော့ပေါ့ချက်ချင်းရင်ကြီးအောင်လုပ်ပေးတယ်ဘက်ကလေးကလေစက်တာတားကောင်းလုံးတာတတိသူကဘုရားရဲ့တရားကိုနာပြီးတရားကိုသဘောကျတာတဲ့ဘုရားကိုသဘောကျတယ်ဘုရားကိုကြည့်ရတာစိတ်ချမ်းသာတယ်ဘုရားကိုအမြဲတမ်းကြည့်ဖို့ဆိုရင်လူဝနဲ့မဖြစ်နိုင်ဘူးရန်ဝန်ဖြစ်မှာသူရည်ကြတယ်တမျိုးရန်ဝန်လာတာခင်အမြဲတမ်းကြည့်နေတာဦးဇင်းတို့ရဲ့စိတ်ပေါ့နော်စကုဒ္ဒဝါရစိတ်ရှိတယ်သောတာဒဝါရစိတ်ရှိတယ်မျက်စိကိုအောင်ဆိုင်ငါကအောင်လျှော့သွားတယ်နောက်အောင်တားဆိုင်မျက်စိကအောင်လျှော့သွားတယ်တရားကိုနားတဲ့အခါမှာအတန်နာတာမို့လို့နောက်အောင်ဆိုင်ရတယ်အဲ့ဒါမှနှလုံးသားကနားလေတာသူကအဲ့လိုမဟုတ်ဘူးနားဆိုတာနဲ့မျက်စိကပူအားကောင်းတာဟုတ်ဘုရားပဲကြည်နေတာဘုရားဘာမှပြောလှော့ထားတာနုနေတဲ့ကာလမှာအပြစ်တင်ခံစားမှဆိုလို့ဘုရားဆိုတဲ့ပုဂ္ဂိုလ်လည်းသိခံတာပဲစောင့်တာကြာလာပြီလေပါရမီလည်းရည်ကျက်လာပြီပြောမှာပေါ့နော်ရှင်ဘုရားရဲ့ဘုရားကိုဒီလိုကြည်နေလို့ပါရမီရည်ကျက်ဆိုရှိလို့လားဗုဒ္ဓံတို့တတိကုံတော်လေဗျာဘုရားပိုကြည်ညိုလာတာဟိုတတ်တာအားကောင်းတာမှန်တယ်နောက်ကပညာလိုက်လိုက်ရင်ပြည့်စုံသွားတာဘာကြောင့်မို့ပညာပဲဖြစ်ဖြစ်တတ်တော်ပဲဖြစ်ဖြစ်တစ်ဖက်ကိုကတ်ထားလိုက်ပြီးမှနောက်တစ်ဖက်ကိုလုပ်လို့ရပါတယ်ဒါပေမဲ့အလွန်ကြောင့်တော့မဖြစ်စေဘုရားကပါရမီပြည့်တဲ့ချိန်ရောက်တော့ပြောလိုက်တယ်လောကလေးမင်းလည်းအပုပ်ကောင်ငါလည်းအပုပ်ကောင်ကြည့်လို့ဘာထူးမှလဲကွာမင်းတရားမကျင့်မနဲ့ငါပဲကြည့်နေတာဘာထူးမှတော့ဥမာနိုင်ငံသားလည်းတော်တော်ပြောခံရမှာမင်းတို့ကွာငါ့ဝယ်လာကြည့်နေတရားမှမကျင့်တာဘာလို့မှတော့လာပြည့်နေနေပဲလာတာဘာလို့မှတော့ပြောခံရမှာဟုတ်ပြောခံရပြီလေလောကလေးမင်းငါနာမှမနေနဲ့တော့ငါနာမှမနေနဲ့ဘာတတ်တာကိုရှော့ပေးရတတ်တာရှော့လိုက်မှပညာတက်လာမှမို့လို့မင်းငါနာမှမနေနဲ့မင်းပြန်တော့မထွက်တော့သူစဉ်းစားတယ်ငါကဘုရားကိုကြည့်လို့သင်္ကဝတ္တာဘုရားကငါ့ကိုနှိမ့်တော့ငါဘုရားဘလို့တော့ကြည့်မှာလေတော်ပြီသူဖြစ်ရှုံးပြီပေါ့တောင်ပေါ်တက်ပြီးတော့ခုံချ
现在要几多年没办了，跟几多年，修拉的路呗，要好比啦，那么偏偏会修比较bien，要多难就，喏，大家冇，什么不推荐的报告的时候，这台年的、这年的，微博，是哪比较？要好。ပြနိုင်တယ်စွမ်းရှိတာမို့လို့နှုတ်တော်ပရိသတ်ဓမ္မသားတဲ့အထိလို့ခေါ်ပါတယ်ဟုတ်ပြီနော်ဒါဆိုစလို့နားလည်ထားမှာကတော့ရင်ရိုင်းတဲ့ပုဂ္ဂိုလ်ရင်အောင်ရင်တဲ့ပုဂ္ဂိုလ်တင့်တဲ့အောင်ပြင်ပေးနိုင်စွမ်းရှိတဲ့ဘုရားအဲကြောင့်မို့ကိုယ်နဲ့ပြင်ပါဗျာဘုရားကိုမျက်နှာပူလာပါနော်ဟန်လို့ပြီးဘုရားတော့မပူပါဟန်လို့ပြီးတရားမနာပါနဲ့ဟန်လို့ပြီးဒါနမလုပ်ပါရိုင်းတဲ့စိတ်တွေရင်ကြီးနေမှာဘုရားရဲ့တရားနဲ့မှန်တာပြောပြီးသားအနုတ္တရပရိသတ်ဓမ္မပါရတိရင်ကြအောင်လုပ်ပြီးတယ်ဒါဆိုကိုဒါနလုပ်တဲ့ခါမှာကြောအောင်မပါပါစေနဲ့လိုချင်မှုမပါပါစေနဲ့အဲ့ဒါမှရင်ကြီးရရောက်မှာပေါ့နော်ပြီးတော့380သတ္ထာဒေဝမတ္တနံကုံတော်တတ္ထာမြေပုံမျက်မှောက်အကျိုးစီးပွားတမန်တော်အကျိုးစီးပွားနိဗ္ဗာန်ဆိုတဲ့အကျိုးစီးပွားတွေနဲ့ထိုက်ဒီအားလျော်ဆိုဆုံးမသုံးသိန်းတော်မူတက်လို့ဘုရားကိုတတ်တာဆရာလို့ခေါ်ပါတယ်ပေဆိုပံဖြစ်ဖြစ်အနာဂတ်ဖြစ်ဖြစ်နိဗ္ဗာန်ဖြစ်ဖြစ်သင်တော်တဲ့ပုဂ္ဂိုလ်သင်တော်တဲ့ပုံစံနဲ့ဆုံးမနိုင်စွမ်းရှိလို့ဆရာလို့ခေါ်ပါတယ်ဒီနေ့အဖြစ်လဲကုန်တဲ့ပေါင်းရဲ့ဦးစီးလက်မှုခေါင်းဆောင်နဲ့တူလို့ဆရာလို့ခေါ်ပါတယ်အဲ့မှာတူပုံလေးတို့ပြလက်မှုခေါင်းဆောင်ကလဲကုန်တဲ့ပေါင်းကိုဘေးရန်ပေါ်တဲ့ခီးခက်ကိုပဲဖြစ်ဖြစ်ခိုးသူဓမြရှိတဲ့ခီးခက်ကိုပဲဖြစ်ဖြစ်ပါရက်ရှိတဲ့ခီးခက်ကိုပဲဖြစ်ဖြစ်အစာရခဲ့တဲ့ခီးကိုပဲဖြစ်ဖြစ်ရင်မရှိတဲ့ခီးကိုဖြစ်ဖြစ်ခုမြောက်ကြော်လွန်ပြီးတော့ဘေးကင်းရန်တရားတို့ရောက်စေတယ်လို့ပဲမြတ်စွာဘုရားရှင်လည်းပဲတရားဝါတွေကိုတန္တရာခီးခက်ကိုပဲဖြစ်ဖြစ်ဘဝတည်းဖြစ်ခြင်းဇာတိကန္တရာကိုပဲဖြစ်ဖြစ်အိုမင်းရင်ော်ခြင်းကိုပဲဖြစ်ဖြစ်ဖြားနာခြင်းကိုဖြစ်သေဆုံးခြင်းကိုပဲဖြစ်ဖြစ်ခုမြောက်ကျော်လွန်စီတော်မူခဲ့ပါတယ်ဒါကြောင့်မြတ်စွာဘုရားရှင်ကလဲမှုကောင်းတဲ့တူတယ်ဟုတ်တယ်လေခေသွားတဲ့အခါမှာခေါင်းဆောင်ဆိုတာကရေရှိလားမရှိလားလမ်းခက်လားလွယ်လားအကုန်လုံးသိပြီးတော့ရှောင်းနိုင်ကြိုးစားတယ်ဒီတိုင်းပါပဲတရားဆိုတဲ့ပုဂ္ဂိုလ်ကလည်းပဲတော်တွေကိုအိုရာနာရာသေးတာမရှိအောင်အန်ဒရကင်းစွာနဲ့လိုချင်တဲ့ခီးကိုရောက်အောင်ဘုရားတော်ကိုအန်ဒရအမြဲတမ်းတွေ့အိုရာနာတွေတေးတာအန်ဒရပဲဒါပေမဲ့အဲ့ဒါအန်ဒရမချင်ဘူးဖြစ်စင်မို့လို့ဖြစ်တာခန္ဓာရလို့ဖြစ်တာခန္ဓာမရမဖြစ်ဘူးဖြစ်စင်မို့လို့သာဖြစ်ခြင်းဆိုရင်ဘုရားပြိဋိဘံဆံသွားပြီထပ်ဖြစ်ပါလားခန္ဓာမရှိရင်မဖြစ်ဘူးဒါကြောင့်မို့ခန္ဓာမရအောင်ကြိုးစားဖို့လိုတယ်အဲ့ဒါမှအန်ဒရကင်းမှာပေါ့ဟုတ်ပြီနော်ပြီးတော့နတ်တို့ရဲ့ဆရာတို့ဆိုရခြင်းကြောင့်တထာဒေဝမနုဿနဲ့နတ်တို့ရဲ့ဆရာဆိုတဲ့စကားဟာအလွန်အမြတ်ဖြစ်တဲ့တရားတွေကိုပိုင်းခြားခြင်းဤအစွမ်းအဖြစ်၎င်းကြောက်တဲ့ပုဂ္ဂိုလ်တွေကိုပိုင်းခြားခြင်းအစွမ်းဖြစ်၎င်းဆိုထားတဲ့စကားပါပဲတကယ်တော့မြတ်စွာဘုရားရှင်အဆုံးအမပေးသွားပြီတိရစ္ဆာန်တို့ရဲ့ဆရာလည်းဖြစ်တယ်တိရစ္ဆာန်တို့ဟာမြတ်စွာဘုရားရဲ့တရားကိုကြားနာခြင်းဖြင့်ဥပနိဒနဲ့ပြည့်စုံပြီးတော့အဲ့ဒီဥပနိဒကြောင့်ဒုတိယဘဝမှာဖြစ်တတိယဘဝမှာဖြစ်မဲ့ဖို့တရားတို့ကိုရနိုင်ပါတယ်တဲ့မဒုက္ခခရိကနန္ဒတို့ဟောပါပြီဒီနေရာမှာဖဘဝနဲ့မြတ်စွာဘုရားရှင်တရားတန်ကိုကြားနာနေတဲ့အခါနွားကြောင့်သားတရားရဲ့နှင်းနဲ့ဖိထောက်ခံထားတယ်ပဲဖဘဝမှာစုတည်ပြီးနတ်ပြည်မှာနတ်သားဖြစ်တဲ့ဖဏတဝတ္ထုအထင်ရှားတဲ့နာကတစ်ခုပါပဲတိရစ္ဆာန်ဖြစ်နေပြီစေဘုရားဆိုတဲ့အာယုတစ်ခုကိုကြားလိုက်ပြီးဆိုတာနဲ့လမ်းမှန်ကိုပြပေးတာနဲ့တူတယ်ဒါဆရာပဲဆရာဆိုတာကမှားတာဘယ်တော့မှပြမှန်တာပြတယ်ဒါကြောင့်မို့ဒေါသဖြစ်ကြောင်းကိုပြောနေဆရာကောင်းတော့မဟုတ်ဘူးလောဘဖြစ်ကြောင်းပြောရင်ဆရာကောင်းမဟုတ်ဘူးမောဟဖြစ်ကြောင်းပြောရင်ဆရာကောင်းမဟုတ်ဘူးဘယ်သူမုန်းကြောင်းပြောရင်ဆရာကောင်းမဟုတ်ဘူးမုန်းနေတဲ့စိတ်ကိုပြောင်းအောင်ပြောဖို့လိုအပ်တယ်ချစ်နေတဲ့စိတ်ကိုလည်းရောအောင်ပြောဖို့လိုအပ်တယ်ရှင်ပြရဲ့မုန်းတာနဲ့ဆိုင်ချစ်တာမကောင်းဘူးလားချစ်လို့မုန်းတာလားဒီလိုပြောမှာပေါ့ပြောချစ်လို့မုန်းတာမဟုတ်ချစ်မရလို့မုန်းတာရှင်းရှင်းလေးဘုရားတော်ရဲ့စိတ်ထဲမှာပေါ့နော်လောဘလည်းရှိတယ်ဒေါသလည်းရှိတယ်ဆိုတော့ကိုကတော့လောဘနဲ့ကြည့်တဲ့ခါမှာပေါ့နော်သူအကောင်းမြင်တာပေါ့ဒေါသနဲ့ကြည့်တဲ့ခါမှာသူမကောင်းမြင်တာအဲဒါလောဘလည်းဖြစ်နေဒေါသလည်းဖြစ်နေဒေါသမဖြစ်နေတော့ဟုတ်ပါပြီလောဘဖြစ်နေဆိုစင်မပြေဘူးရှင်းပြပါပြီလို့လေသမုဒိယသစ္စာဒုက္ခဖြစ်တဲ့အကြောင်းthe more you attach the more you suffer ဆွဲလန်းလေးဒုက္ခရောက်လေးတွေပဲမယုံစမ်းကြည့်ဒါမျက်နှာတွေပစ္စည်းလေးတစ်ခုထောက်ကြည့်လိုက်
လူမပြောနဲ့အောင်နော်ပစ္စည်းပဲပြောပျောက်သွားကြည့်နေရသိခက်တာဒါကြောင့်လောဘကင်းအောင်ဒေါသကင်းအောင်မောဟကင်းအောင်ပြောမှဆရာမှန်တော့ဗုဒ္ဓကတတ်တာလေကိလေသာကင်းအောင်ပြောပေးတာနော်ပေစုပန်မှာလည်းချမ်းသာတန်တရာမှာလည်းလွတ်မြောက်အောင်ပေးတာနော်ဘုရားကဘုရားရဲ့တပည့်တွေတန်တရာမှာလေလဲအောင်ပြောခွင့်မရှိဘူးသူ့လဲတော့သူကိစ္စပေါ့နော်ဘုရားပေးရမယ် message ကိုကပေစုပန်မှာလည်းကြိုးရှိရမယ်နာဂတ်မှာလည်းကြိုးရှိရတန်တရာအတွက်လည်းပဲနိဗ္ဗာန်ဆိုတဲ့အကြောင်းဖြစ်အောင်အကျိုးရှိအောင်လုပ်နိုင်ရဥပမာဆိုတော့ဒါနလုပ်တဲ့အခါမှာလူချင်းမလုပ်ပါဘူးရစေခြင်းမှာသူများရစေတာတော့ဒါမတတ်နိုင်ဘူးပေးတာတော့ရမှာပေါ့မရစေဘူးဆိုရင်မလူပဲနေမှာသူများကိုတော့ရစေရတယ်ဘောတော့လုံးမြောက်ဘာဖြစ်လို့လုံးမြောက်ဖို့လို့လဲဆိုရင်ဘုရားတို့စိတ်ကလည်းပစ္စည်းကိုလည်း attach ဖြစ်တယ်အလူကံပုဂ္ဂိုလ်လည်း attach ဖြစ်တယ်ပြီးတော့အဲ့ဒီလူကြောင့်ရလာတဲ့ကုသိုလ်လည်း attach ဖြစ်တယ်တဏှာတိတ်အောင်စရာကောင်းတယ်ပစ္စည်းကို attach ဖြစ်တော့အဲ့ဒီပစ္စည်းသုံးမှာလူ attach ဖြစ်တော့ဒီပုဂ္ဂိုလ်နဲ့တွေ့မှာကုသိုလ် attach ဖြစ်ပြီဆိုရင်ဒီကုသိုလ်မမေ့တော့ရှင်ပြရဲ့ကုသိုလ်မမေ့တာမကောင်းဘူးလားကောင်းမမေ့တာမကောင်းလို့မှန်ပါတယ်ကုသိုလ်ကိုသတိရတာကောင်းတာပေါ့ဒါမဲ့သန္တရာလောကြောင့်လို့လို့တယ်လေကုသိုလ်ဒီအကုသိုလ်ကိုကြော်ဖို့လည်းလုပ်တဲ့အကြောင်းပဲဖြစ်ရမယ်ကုသိုလ်ကြောင့်ရလာမယ်ကြို့ညှော်ကိုလို့မဖြစ်ဘူးရှင်ပြရဲ့ကုသိုလ်လုပ်တာပဲအကျိုးရမှာပေါ့တိနာပဲရမယ်ဆိုတာဘာလို့သွားမြောက်ဖို့လဲလုံးအောင်လုံးလို့ပြောတာဒါနကိုလုပ်ရင်လောဘရဲ့အလိုကလွတ်တယ်သီလစောင့်တည်ရင်ဒေါသအလိုကလွတ်တယ်မောဟကိုကင်းဖို့အတွက်တရားကိုကျင့်ရင်မောဟရဲ့စက်ကွင်းကလွတ်တယ်ဒါဆိုကိုလွတ်တဲ့အလုပ်ကိုနားလဲပါလူချင်းတို့လုပ်တာဗဒ္ဓမှဖြစ်စီရှင်ပြရဲ့ဒီဘဝဆင်းလုံးလာပါတယ်နောက်တဲ့ချမ်းသာတဲ့ဘဝလူချင်းပါပြီအခုခေတ်မှာလေအသိနဲ့သိစာရွက်ကိုစာရွက်ရှိတာကိုချမ်းသာတယ်ဆိုတာတောင်းထားတာကိုတကယ်ဘုရားလိုပုံပုံနဲ့သွားတွေ့တဲ့ခေတ်မှာရွှေသားကိုသုံးတဲ့ခေတ်မှာကိုမှရွှေသုံးနိုင်တဲ့အခြေအနေရှိမှလေလူလောကမှာတော့ပြည့်စုံတယ်ဆိုတော့မှမရှိဘူးဘယ်နေရာတော့ကဘယ်တော့မှပြည့်စုံတယ်မရှိဘူးမပြည့်စုံတဲ့ဘဝဘာလို့တဏှာမှာလဲဒါဆိုရှင်မြတ်လူကမပြည့်စုံတဲ့ထားပါဦးနတ်ဘဝရောပြည့်စုံနတ်ဘဝနဲ့ပြည့်စုံဖို့ခန္ဓာတဲ့လောဘထည့်ကြည့်လိုက်လောဘနဲ့ကြည့်ရင်လေမလိုချင်တဲ့ပြည့်စုံတစ်ခုမှမရှိဘူးမလိုချင်တဲ့ပြည့်စုံတစ်ခုမှမရှိရင်စဉ်းစားတာကြည့်ပြည့်စုံတယ်ဆိုတော့ထုံးစံမရှိဘူးတရားမင်းလည်းဒီတိုင်းပဲသူရထားတဲ့တရားစီစဉ်ကိုမစွန့်နိုင်ဘူးဒါကြောင့်မို့တရားစုအသက်တန်လာတာဒါကြောင့်ဘုရားဟောတဲ့တရားကိုနားပြီးတရားပြန်ဖြစ်တာပေါ့ဒီတဲ့မြင့်တဲ့နေရာရောက်လို့ရတာပဲလေမရောက်ချင်ဘူးကြောက်စရာကောင်းတယ်ဗျနော်ဒါကြောင့်မို့ကုသိုလ်လည်းပဲမလိုချင်ပါနဲ့ဒါပေမဲ့ကုသိုလ်တော့လုပ်ပါကုသိုလ်လုပ်တာကုသိုလ်လိုချင်လို့မဟုတ်ဘူးအကုသိုလ်ဖြစ်မှာဆိုလို့ကုသိုလ်လုပ်တာဒါဆိုရင်ကုသိုလ်ကျလိုချင်တယ်မဟုတ်ဘူးနိဗ္ဗာန်ရောက်ခြင်းအကြောင်းဖြစ်ခြင်းလို့လုပ်တာမန္တာပေါ့အကုသိုလ်လုပ်တာမဟုတ်ကုသိုလ်လုပ်တာဒီနိဗ္ဗာန်ရောက်ခြင်းအကြောင်းပေါ့ဒါမျိုးသိမှာဒါနသီလဘာဝနာသုံးခုကိုပြောတာနော်ဒါမှဘုရားကတတ်တာဆရာခေါင်းတရားဖြစ်မှာပေါ့ဘုရားကတန်တရာလဲစီဖို့အတွက်တရားဟောခဲ့တာမှမဟုတ်တာတန်တရာလောစီခြင်းလို့တရားဟောခဲ့တာလေရှင်ဘုရားရဲ့အခုချင်းလို့အခုရတာမှမဟုတ်တာအခုချင်းလို့အခုရတာမလို့ခြင်းဘူးပါရမီဖြည့်နေတာကိုလိုချင်တာဖြည့်ရင်ပြည့်လာမှာပေါ့အခုလိုချင်ပါတယ်ပြောလို့မရမယ်ကံကိုပြောလို့မှမရတာเนาะဒါကြောင့်မို့ဘုရားကိုဆရာတင်ထားတယ်လို့ဘုန်းကြီးကိုဆရာတင်တယ်ပဲတန်တရာလဲကြောင့်တရားကိုနာပြီးတော့မမောမနေနဲ့เนาะလူချမ်းသာနာချမ်းသာမြမချမ်းသာမစင်းစားနဲ့မလိုချင်နဲ့မရဘူးတောင်းလို့နဲ့တန်တရာလဲသွားအောင်ရှင်ပြရင်နေမမြောက်တဲ့လဲနေမှာပဲပေါ့ပြောမှာမှန်တယ်လေလဲလာရင်မတူဘူးနေမရောက်ခြင်းအကြောင်းကိုလောက်တဲ့ပုဂ္ဂိုလ်ကြတော့တစ်ချိန်ချင်းရက်ကိုရက်တာအဲ့လိုမဟုတ်ဘဲနဲ့လေစောင်းနေမှာလဲတဲ့ပုဂ္ဂိုလ်လိုဖြစ်နေမှာပေါ့နေမရောက်ခြင်းအကြောင်းသာတော့အချိန်တန်ရင်ရကိုရစီရအဓိကတော့မဲ့ပေါ့သောတာပတိမရရင်တော်ပါပြီဝိသခါလို့ဝိသခါတရားမင်းပြီးတော့နာရဘိသောတာပန်ဘဝနဲ့ငြိမ်နေတာဗျတက်မတက်ခြင်းဘူးကိစ္စမရှိတော့သူကမတက်လည်းဘာဖြစ်တော့လုံးနိုင်မိသားအမှားမြင်စရာအကြောင်းမရှိဘူးเนาะဒါကြောင့်မို့ဖရာရဲ့တတ်တာဆိုတဲ့ဂုဏ်ဟာမာရကိုပြေဖို့မဟုတ်ဘူးတိရစ္ဆာန်တောင်မှ
နတ်ပြည်ရောက်တယ်ဆိုတော့ကိုကဘာဖြစ်လို့နိဗ္ဗာန်ရောက်မရောက်မှာလဲနိဗ္ဗာန်ရောက်သေးရင်ကိစ္စမရှိဘူးအပယ်ကျဆက်အကြောင်းမရှိဘူးတရားကိုယ်အပယ်ကျဆက်ဆိုတာမဟုတ်သေးဘူးဟုတ်ကုန်မဟုတ်ဘူးသဘောမကျဘူးတတ္ထာဒေဝမလို့တာဘုရားကိုပဲပြီးဆိုရင်တိရစ္ဆာန်ဖြစ်နေပြီစေအပယ်တော့လွတ်တယ်ကိုကဘာဖြစ်လို့လူဖြစ်ပြီးအပယ်မလွတ်တာစဉ်းစားနော်စဉ်းစားဗျလောဘမကြီးနဲ့ဒေါသမကြီးနဲ့ဘုရားလောဘဒေါသကြောက်ဟောတာမဟုတ်ဘူးလောဘဒေါသကြောက်ဟောတာတတိယနော်အပယ်ကျဆက်အကြောင်းမရှိဘူးအမှန်မနုကဂရိကနတ္တဟာတော့မှတိရစ္ဆာန်တော့မှနတ်ဖြစ်သေးတာကိုကဘာဖြစ်လို့မဖြစ်နေမှာခက်တာကဗျာကိုယ်တိုင်ကသီလနဲ့ပြည့်စုံအောင်နေခဲ့တာမဟုတ်ဘူးလေကိုချင်းတရားကောင်းအောင်နေခဲ့တော့သူတည်သွားရင်ကျန်တဲ့ပုဂ္ဂိုလ်စိတ်ပူတယ်အပယ်များကြားလိမ့်မလားကိုချိုးမပြီးလို့စိတ်ပူတာပေါ့ကိုချိုးပြီးဘာလို့စိတ်ပူမှာလဲဘုရားဆရာတော်ရှင်းတယ်ဗျငါအတင်မြောက်ဝိဇ္ဇာမလို့ဘူးမင်းတို့မြောက်တန်းတဲ့မှာငါမပါဘူးရှင်းတယ်ကိုယ်ခါနေကိုလေဗျာနော်အဲကြောင့်ဖရာကိုဆရာပြတင်ပြီးဆိုရင်တော့နိဗ္ဗာန်ရောက်ဘူးဆိုတာတောင်းမှအပေတော့မကြားစင်းနေလေဗျာအမေခက်တာကဗုဒ္ဓဘာသာဆိုတဲ့စကားကိုခံယူပြီးတော့ဒုစရိုက်လုပ်နေလို့တော့ဒီတဲ့နဲ့တာချင်းဒီတဲ့နဲ့တာဆောင်းနာမည်ခံရုံနဲ့လူကောင်းတရားဖြစ်တာမဟုတ်ဘူးမှန်တဲ့တရားကိုကျင့်နေမှလူကောင်းဒါကြောင့်မို့ဘုရားမှာပါမလားအနုတ္တရပုရိသဓမ္မပါရတိယဉ်ကျေးအောင်သင်ပေးတာနော်ယဉ်ကျေးမှဆရာကောင်းကိုကိုယ်ဝယ်ရရောက်တာမတတ်တာဒီဝမလို့တဲ့နဲ့သူကတော့အာနာလိုက်တာဒါပေမဲ့ခက်တာအဲ့လိုမပြောတော့လည်းမသိမှန်နိုင်ငံတော့မယဉ်ကြည့်ဘူးပြောရင်တော့ခက်တယ်ဗျခက်တယ်ပဲပြောမှာပုံလေးဒီတော့ပြောလို့ဖြစ်တော့ဘူးရှင်ပြရောဘယ်လောက်ယဉ်ကြည့်လို့လဲမြင်ကြည့်သေးလို့ဒီတော့ပြောနေတာပေါ့ယဉ်ကြည့်တွေးတော့ပြမှာမဟုတ်တော့ပို့ပြီးယဉ်ကြည့်အောင်ကြိုးစားရတာဗျသိကြတာဥစ္စာဘဝမှာဒုစရလုပ်အားလည်းဒီပါလားလာမပြောနဲ့အားလည်းနာဘာဒါလူမရဲ့လို့ကိုလို့စံလို့ဒါဆိုရှင်မူတာမပြောဘူးမပြောလို့ဆိုလို့ဒါမှပြောပြအောင်နေတယ်ပြီးတော့ပါစားမစစားနဲ့ပြီးတော့ပါစားကြောင်းလုံးလို့သူများသိက္ခာကြမဲ့စကားပြောစရာလားဗျစိတ်နဲ့လည်းကြည့်အောင်လေဒီတိုင်းပဲခုနကပါစားဆက်ဆိုဆက်စရာလားဗျသမတ်ပလာပါပြောပြတာဟုတ်သမတ်ပလာပါပြောပြတာဟုတ်ဒါတော့မတတ်နိုင်အောင်လေကျန်းတာတော့ဥစ္စာလွတ်ပြအောင်ထိုင်နေမိစ္ဆာဒိဋ္ဌိလာမရှိအဘိဓါပြပါလားစိတ်ကိုမစင်စားဘူးသူများပစ္စည်းအထောင်လူချင်းနဲ့စိတ်ရှိဖို့မရှိဘူးပြီးတော့ပြပါလားသူများကိုမတရားဒုက္ခပေးဖို့စိတ်ကူးတော်မရှိဘူးဘုရားတော်ကလည်းစဉ်းစားအောင်အဲကြောင့်ဒုစရိုက်တော့နေတယ်ပြောမှာပေါ့နော်ဒုစရိုက်နေတာပြောတာအခုလိုနေတာပြောတာအခုလိုဒုစရိုက်နေတာဒါကြောင့်ယဉ်ကျေးအောင်လုပ်ပါဒုစရိုက်ရင်ရှောက်ပြီးမှအခုလိုပေါ့လို့ပဲဒုစရိုက်လုပ်နေတာအခုလိုပေါ့လို့မရဘူးလေနော်ဒါမှဆရာကောင်းကိုကိုယ်ွယ်တဲ့ပဲပြီးသားမှာပေါ့ပြီးတော့ဗုဒ္ဓဂုံတော်မြတ်စွာဘုရားရှင်အမှန်မရှိတဲ့စုံတစ်ခုတော့တိပွယ်အသွဲတော့ညီရန်တရားမှတ်တဲ့နေရာကိုလွန်မြောက်သောအရတမဲ့ဆိုတဲ့ဝိမောခဉာဏ်အရတမဲ့ရဲ့အဆုံးဖြစ်တဲ့အရတဘုဆိုတဲ့ဝိမောခန္ဓာဉာဏ်အရတဘုဉာဏ်ရောက်တာနဲ့တပြိုင်နက်ပြည့်စုံသွားတဲ့တပ်ပိဏဉာဏ်ဆိုတဲ့ဝိမောခန္တိကဉာဏ်အစရှိတဲ့အလုံးစုံသောဗုဒ္ဓဉာဏ်တော်တို့ဤအစအဖြစ်သိတော်မူပြီးဖြစ်ပါတယ်ဒါကြောင့်မို့ဗုဒ္ဓတို့နာမည်တူရတာပေါ့သိသင်္တာအလုံးကိုသိပြီးတဲ့ပုဂ္ဂိုလ်မျိုးတို့ဗုဒ္ဓလို့ခေါ်ပါတယ်တနည်းအားဖြင့်သစ္စာလေးပါးမြတ်တရားကိုကိုယ်တိုင်လည်းသိတော်မူတယ်ပြီးတော့ကြောထိုက်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲသိစေတော်မူလို့ဗုဒ္ဓလို့ခေါ်ပါတယ်ကိုယ်တိုင်လည်းသိတယ်သူများကိုလည်းပဲသိအောင်ဟောပေးတယ်ဒါကြောင့်ဗုဒ္ဓလို့ခေါ်ပါတယ်သစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်တာကသမ္မာသမ္ဗုဒ္ဓသိထိုက်တဲ့အရာအလုံးကိုသိထားတာကဗုဒ္ဓဒါကြောင့်သူကိုယ်တိုင်လည်းသိတယ်သူများကိုလည်းသိအောင်ပြောပေးတယ်ဘာဖြစ်လို့သိအောင်ပြောပေးလဲသူ့လိုကြည့်အောင်ပေါ့သီလသမာဓိပညာပြည့်စုံအောင်သူနေထိုင်ခဲ့တယ်လို့သူ့ကိုကိုယ်ဝယ်ပါတယ်ဆိုတော့ပုဂ္ဂိုလ်တွေကိုလည်းပဲပြည့်စုံစွာနေထိုင်စေချင်တာလေဗျာနော်အဲ့ဒါကြောင့်သူကဗုဒ္ဓလို့ခေါ်တယ်ပြီးတော့ဘဂဝါဆိုတဲ့နာမည်ဟာသီလစာရှိတဲ့ဂုဏ်တွေနဲ့ထူးတော်မူတာကြောင့်ပြီးတော့သရဝအလုံးတို့တဲ့ညီမြတ်တော်မူတာကြောင့်ပြီးတော့အလေးမြတ်ပြရတဲ့ဆရာမြတ်ကြီးဖြစ်တော်မူတာကြောင့်မြတ်စွာဘုရားယူသေးလေးစားတော့ပြခေါ်တဲ့နာမည်တစ်ခုပါပဲသီလစာတဲ့ဂုဏ်တွေနဲ့ပြည့်စုံတာရဲ့
ပြီးတော့တော်အားလုံးနဲ့မြင့်မြတ်တာရဲ့အလေးနဲ့ပြုအပ်တဲ့ဆရာဖြစ်တော်မူတာရဲ့ကြောင့်ဘဂဝါလို့ခေါ်တာပါနာမည်၄မျိုးဒီအခိုက်အတန့်ကိုဆွဲပြီးခေါ်တဲ့အာဝတိကနာမည်ဥပမာနွားငယ်အဲ့နွားငယ်ဆိုတာနွားကကြည့်လာမှာနော်အခိုက်အတန့်ကိုကြည့်တာကလေးလို့ခေါ်တယ်လို့ပေါ့မင်းကကလေးမဟုတ်လေလူကြီးလည်းဖြစ်မှာဟုတ်အခြေအနေအချိန်ကောက်ကြည့်ပြီးတော့ခေါ်တာပြီးတော့ထဘိုးကျင်တဲ့နွားကိုဓမ္မဝန်ရုံနဲ့နွားကြတော့ဗလိပတ္တာထဘိုးကျင်တဲ့နွားဆိုစလို့ထဘိုးကျင်တဲ့နွားတော့မမြင်ဘူးလှဲကျင်တဲ့မြင်းကိုတော့တွေ့ဘူးလေမြင်းကိုဒီမြင်းကိုပေါ့နော်လှဲဖို့လက်တင်ပြီးတော့ဆွဲတော့မယ်ဆိုရင်မဆွဲခင်မှာသူ့ကိုအပြည့်လေ့ကျင့်တယ်မြင်းလဲတော့မှလေခေါ်တော့လက်ပြေးတာရှေးကမြင်းပြေးတဲ့လောက်သူပြေးနိုင်တယ်အဲ့လိုပြေးနိုင်လာပြီဆိုမရသေးဘူးနည်းတင်ကြည့်ရတယ်လှဲကလေးတာကိုဗျဘယ်လောက်ပဲပြေးနိုင်တယ်ပြောဝန်ကိုသူမနိုင်ဘူးအဲ့ဆိုရင်ဝန်တင်တဲ့အကျင့်ကိုကျင့်ပြရတယ်အခုကြည့်ဘာမှမလုပ်နိုင်တဲ့အရွယ်ကြတော့နွားငယ်လို့ခေါ်တယ်လေ့ကျင့်နေတဲ့ကာလကြတော့ထဘိုးကျင်တဲ့နွားဓမ္မလို့ခေါ်တယ်အလုပ်လုပ်တဲ့ချိန်ကြတော့ဗလိပတ္တဝန်ရုံနဲ့နွားလို့ခေါ်တယ်လူစကားပြောဆိုရင်တော့ဘာမှမလုပ်နိုင်တဲ့ကာလကလေးပေါ့စာတင်တဲ့ကာလကလူငယ်လူရွယ်ပေါ့လေပေါ့ပြီးအိမ်အောင်ကြပြီးလှုပ်ပြီးဆိုတော့ဝန်ရုံကအိမ်အောင်မကြတဲ့လူပါပဲဝန်ရုံနဲ့နွားပါပဲဟုတ်ပြီပြောရတယ်အားနာလိုက်တယ်မေးဖို့လည်းနော်1992ကပြီးတော့386မှာနှစ်အသွင်ပြေကိုဆွဲပြီးတော့ခေါ်တဲ့လင်္ကိကနာမည်ဥပမာတောင်ဝေးရှိတဲ့ပုဂ္ဂိုလ်တန်ဒီတောင်ဝေးဆွဲတဲ့အဝေးပေါ့ဖြစ်ဆောင်တဲ့ပုဂ္ဂိုလ်ကျတော့စတ်တီပြီးတော့ပူဆောင်ရှိတဲ့သူကိုတိခီကောင်းလေးမှာခုလေးရှိတယ်ပြောတာလက်မောင်းရှိသူပြီးတော့နှမောင်းရှိသူကိုကရီစသည်ပဲခေါ်တာပေါ့ဒါကသူလုပ်တဲ့အလုပ်သူ့မှာရှိတဲ့အရာကိုကြည့်ပြီးခေါ်တာပြီးတော့နံပါတ်3ဂုံကြောင့်နမိတ်ကိုဆွဲပြီးခေါ်တဲ့နမိတ်ကနာမည်ဥပမာဝိဇ္ဇာ3ပါးရှိသူတေဝိဇ္ဇာဒါကြောင့်တေဝိဇ္ဇာပတ္တယဟန္တာလို့ခေါ်တာကိုဝိဇ္ဇာ3ပါးရထားတဲ့ယဟန္တာကြီးပေါ့ပြီးတော့အဘိညာဉ်6ပါးရှိသူဆလာဘိညာဉ်စသည်ဖြင့်ခေါ်တာမျိုးပေါ့ပြီးတော့4သတ္တအနေကိုမငဲပဲနဲ့အကြောင်းကိုကြောင်းလို့ခေါ်တဲ့အတိတ်စသမုပ္ပန္နနာမည်ဥပမာစက်တိတိုးပွားစေတဲ့ကျောင်းတိရိဝတ္တကဥစ္စာတိုးပွားစေတဲ့ကျောင်းဒနဝရကစသည်ဖြင့်ခေါ်တာမျိုးတဲ့ဘာကုမှဒါလည်းမငဲဘူးအကြောင်းလည်းမရှိဘူးတနေ့ကပြောခဲ့တဲ့ပုံနိကာလို့ပေါ့ကျောင်းတရားပြည့်တဲ့ပုံပုံမလို့ပုံနိကာဟုတ်ပြီနော်ပြီးတော့နာမည်မျိုးသူပြောနေတာပါနမိတိကအမည်မျိုးစားဒီလိုမျိုးထဲမှာလည်းဘဂဝါဆိုတဲ့နာမည်ဟာဂုံကြောင့်နမိတ်ကိုဆွဲပြတဲ့နမိတိကနာမည်မျိုးစားဖြစ်ပါတယ်မဲတော်ခမဲတော်စင်မျိုးတော်စတဲ့ပုဂ္ဂိုလ်တွေကခေါ်ထားတာမဟုတ်ပါဘူးတဲ့ဘယ်သူမှပြီးတာမဟုတ်ဘူးနော်သူရဲ့ဂုံကြောင့်ရလာတဲ့နာမည်မာနိဒေတာလားဘဂဝါမြေပုံဂုံကြောင့်နမိတ်9ပါးဗဂီဣတရိယစတဲ့ဘုံတော်6ပါးနဲ့ပြည့်စုံတော်မူလို့ဘုရားကိုဘဂဝါလို့ခေါ်ပါတယ်ပြီးတော့ဗဇီစင်ကြီးရမှာဇံအဘိညာဉ်မဲ့ဖို့တရားထူးတို့ကရောက်တော်မူသောကြောင့်ဘဂဝါတရားနာသူမရှိဘူးတရားမှမရှိတော့ဘူးဆိုရင်တရားတဲ့အေးစေဇံဝင်စားတာပြီးတော့မဲ့ဖို့ဝင်စားတာမျိုးလောက်တတ်တဲ့ပုံကုမျိုးဘုရားကိုဘဂဝါလို့ခေါ်ပါတယ်ပြီးတော့နံပါတ်3ဘာဂီပစ္စည်းလေးပါးနဲ့အထရတာစသည်ဇံဝိမကစသည်ပို့ရှိတော်မူသောကြောင့်ဘဂဝါဒါကြတော့ဘုံကြီးတာကိုပြောတယ်ဘုရားလောက်ပစ္စည်းလေးပါးပြည့်စုံတဲ့ပုဂ္ဂိုလ်လောကမှာမရှိဘူးဘုရားကသာချိမြလို့ရှင်သေဝရိယဘုံကြီးတဲ့ပုဂ္ဂိုလ်လို့နာမည်ရတာဒီတိုင်းပဲရှင်သာရိပုတ္တရာလည်းဒီတိုင်းပဲဘုရားကနေပြီးတော့ချိမြလို့ဉာဏ်ကြီးသူဖြစ်တာရှင်မလာလည်းဒီတိုင်းပဲသူပြောမှဖြစ်တာကိုပြီးတော့နံပါတ်4ဝိပတ္တဝါတရားယရဏကိုဝေဘံဟောကြားတော်မူတယ်လို့ဘဂဝါတရားကိုဟောတတ်တယ်မလို့ဘဂဝါပြီးတော့အကာတိဘင်္ဂံရာဂစသည်ဖြစ်စေခြင်းကိုပြုတော်မူပြီးဖြစ်တော့ကြောင့်ဘဂဝါရာဂကင်းသူပြီးတော့ group အလေးပြတဲ့ဆက်ဖြစ်တော့ဘဂဝါပြီးတော့နံပါတ်9ဘာဂျဝါဘတ်ဂျဝါဆိုတာသုံးတာပေါ့နော်ဒါနသီလစတဲ့အထောက်အတူရောက်တော်မူသောဘုံကံရှိလို့ဘဂဝါဘယ်ကံနဲ့ကြည်လိုက်ဒါနနဲ့ကြည်မလားသီလနဲ့ကြည်မလားသမာဓိနဲ့ကြည်မလားပညာနဲ့ကြည်မလားအထိုက်မှာပဲရှိတယ်ဒါနပြည့်စုံမှုကတော့ပြောစရာမလိုသူကမင်းကြီးမင်းသားခဏထားလိုက်အောင်ဝိဒါနဲ့ရွှေဦးလေးလုံးပေါ်လာဘသူရဲ့စီစီဥစ္စာမသူနဲ့မဆန်ဘူးသူပြည့်စည်တဲ့သူလား
ထက်ကြတယ်ပေါ့ပြီးတော့သူ့ဘာဝိတ္တကာယဘာဝနာစတဲ့များစွာသောဘာဝနာအစဉ်တွေနဲ့ကောင်းစွာပွားစေရတဲ့သဘောရှိတော်မူလို့ဘဂဝါတရားမှာကာယကဝစီကမနောကနဲ့ပတ်သက်ပြီးကောင်းကောင်းကျင့်ထားတာမို့လို့ဘုရားကဘဂဝါလို့ခေါ်ပါတယ်ပြီးတော့ဘောဓကဘဝရဲ့အစောနိဗ္ဗာန်သို့ရောက်တော်မူလို့ဘုရားကဘဂဝါလို့ခေါ်ပါတယ်တဲ့ဒါကပါဠိကိုကြည့်ပြီးတော့ဘာသာပြန်လာတာဘဂိပစီဘာဂိဝိပတ္တဝါဒါဆိုဘဂဝါရဲ့ဂုဏ်တော်ကိုမျိုးရှိတာပေါ့ဘဂဝါအဓိပ္ပာယ်ကိုမျိုးပေါ်လေဂုဏ်တော်လို့ပြောရင်အဓိပ္ပာယ်လို့သိပေါ့မပြီးဘူးအဲ့ဒါဘဂဝါဂုဏ်တော်ဆိုတော့ခဏရထားမှာပေါ့နော်အခုဆိုတော့ပြောခဲ့တဲ့ထင်မှဆိုရင်ဘုရားဂုဏ်တော်ကိုပါစံတော်ပြီးပါပြီအလုံးပြီးတာမဟုတ်ဘူးလေဘဂဝါပြီးနေပြီဒါကြောင့်မို့ဆိုတော့ဘုရားဂုဏ်တော်ပွားတဲ့အခါမှာလောဘမရှိနဲ့တော့တပောက်ပဲပြီးသွားကိုပါစလုံးပွားမကောင်းတာကောင်းတာပေါ့တမာရီရမလားတမာရီမရဘူးအကုသိုလ်မဖြစ်တာပဲရှိတမာရီမရအကုသိုလ်မဖြစ်တာနဲ့တမာရီရတာဘူးမှမတူပဲနဲ့ပရိကံပြီးတော့ပရိပေါ်မှာအဆက်နေတယ်အကုသိုလ်မဖြစ်ဘူးလေဥစ္စာတမာရီရခြင်းတာတမာရီရဘာဖြစ်လို့လဲတမာရီတွေစိတ်တွေယထာဘုဒ္ဓပါဇာနံတိတမာရီရှိမှခန္ဓာမှာဖြစ်ပြနေတဲ့သဘောတရားကိုအမှန်တည်းမှာတမာရီမရှိရင်မမြင်ဘူးဒါကြောင့်ပညာကတမာရီကိုကိုရင်ခေါ်ရတာတမာရီမရှိပဲနဲ့ပညာသိကိုမသိဘူးပညာအားနေတာပေါ့လေဒါကြောင့်တမာရီကိုထူထောင်ရတယ်ဘာလို့ဖို့လဲပညာသိရောဘာထူမှလဲထူတာပေါ့တန်တရာတစ်လျှောက်လုံးငါလို့ထင်ခဲ့တာလေပညာပေါ်တော့ငါမှမို့တာရုပ်နဲ့ဉာဏ်ကိုရုပ်နဲ့ဉာဏ်ဒီတိုင်းမှမနေဘူးလေအကြောင်းနဲ့ကြိုးကြဖြစ်လာတာဖြစ်ပြက်နေတာကိုလို့သိအောင်တရားမှန်တာကိုနော်ဒါကြောင့်မို့ဘုရားရဲ့ဂုဏ်တော်ကိုးပါးနဲ့မှာကြိုက်တဲ့တစ်ပါးကိုပွားလို့စားပါတယ်ဒါမဲ့လောဘမကြည့်ပါနဲ့ဂုဏ်တော်ပေါ်အောင်ပွားနိုင်ဖို့ရည်ကြည်ပါတယ်ကြိုက်တဲ့တစ်ပါးပွားအဲ့ဒါပွားရင်ကိလေသာရန်သူကင်းစင်တော်မူသောမြတ်စွာဘုရားဆိုလဲလုံလောက်တယ်ပူဇော်တုကိုခံတော်မူတဲ့မြတ်စွာဘုရားဆိုလဲလုံလောက်တယ်အခုစင်ရပြီတမာရီကိုပုံပေါ်တဲ့နေရာမှာပစ္စည်းများများမလို့ပါဘူးကြည့်ပါလားအာနာပါနာဝင်နေထွက်တယ်ဝင်နေဒါလားပဲအဲကြောင့်တရားကိုကျင့်တဲ့အခါမှာလောဘမကြည့်ပါလောဘကြီးတရားမရပါဘူးလောဘနဲ့မှတရားရတာနော်တရားရတော့ဘာထူးလဲလို့မေးမှာပေါ့ရင်ကြီးသွားတာပေါ့ဗျရှင်းလေးလူရင်ကြီးပို့တဲ့စိတ်ရင်ကြီးပို့ကြီးတယ်ဥစ္စာကာယကံဝစီကံကိုကောင်းကျင်ကထိမ့်ပေးတယ်မပြောတဲ့နေရာမှာဥစ္စာပြောလို့မရဘူးဆိုရင်ပါးစပ်ကငြိမ်သွားတယ်မလုပ်တဲ့နေရာမှာမလုပ်ရဘူးဆိုရင်လက်ကငြိမ်သွားတယ်အဲ့မှာမတွေ့ရမနေရဆိုမရှိဘူးမတွေ့ရမနေဆိုမရှိဘူးတွေးမှာပဲဒါပေမဲ့စီးကန့်တဲ့ကြတွေးတတ်ဖို့တော့လိုအပ်တာပေါ့သူများပစ္စည်းမြင်တဲ့အခါမှာတွေးတာမတူဘူးသူတို့ပစ္စည်းနဲ့သူတို့ပြောနေကြပါစေမူရိတာပွားတာမျိုးပေါ့ဒါမူရိတာပွားနေအစင်ပြေတဲ့ပုဂ္ဂိုလ်တွေအစင်ပြေကြပါစေအရာရာကိုပုံမှန်ကန်တွေးရဖို့ပေါ့နော်အရာရာဦးဇင်းတို့ကနေစာဒုက္ခပဲနဲ့အဲ့လိုတော့သွားမလို့နဲ့နော်သမင်းစားမဲ့လူကသမင်းစားတဲ့ရေးစားအိစားပဲသိမှာမဟုတ်မစားနေတယ်ဘယ်ရမလဲအဲကြောင့်ကိုတယောက်တည်းနေတဲ့ခံမှာနေစာဒုက္ခနဲ့တွေးကိုတွေးပါပတ်ဝန်းကျင်သွားတဲ့အခါမှာမေတ္တာတွေးကရုဏာတွေးမုဒိတာတွေးဥပ္ပခါတွေးကိုတွေးတာအောင်လုပ်ပါပတ်ဝန်းကျင်ဆိုတာကိုအပြစ်ပြောရင်ပြောလိမ့်မယ်အပြစ်ပြောပြီးဆိုရင်လည်းပဲစိတ်ထဲမှာဝေမြူနေအောင်ကြိုးစားစိတ်ကကတ်တတ်တာဟုတ်ပြီချီးကျူးတယ်ဆိုရင်ကောချီးကျူးရင်လည်းတတိတာအဲ့ချီးကျူးတဲ့လူပဲကိုကဲရမှာကိုနဲ့ဘာမှမသိတဲ့လူကိုချီးလို့မချီးကျူးကလည်းမကဲရဘူးအဲကြောင့်ချီးကျူးလည်းပဲဝန်မသာဖြစ်အောင်ပေါ့နော်တဲ့ရှင်ပြရဲ့ချီးကျူးတယ်ဝန်သာမှာပေါ့အဲ့ဒါကဲရလည်းဝန်နဲ့လေချီးကျူးရင်ဝန်သာကဲရဝန်နဲ့ဘာဝရအဲကြောင့်မို့ဝန်နဲ့ဝန်သာများဘူးပြီးတော့အချင်းဒီအလုံးညင်တယ်လို့ထင်တဲ့အခါမှာဆိုမေတ္တာစိတ်ကိုထားပြီးတော့အစင်ပြေတဲ့ပုဂ္ဂိုလ်တွေ့ရင်မုဒိတာစိတ်ပေါ်လေအစင်မပြေတဲ့ပုဂ္ဂိုလ်တွေ့ရင်ကရုဏာစိတ်ဘာဖြစ်လို့ဆိုတော့လူဟာသူကြောင့်လည်းသူလာတာကိုကုနိုင်ကုလိုက်မကုနိုင်လို့တော့ကမဖြစ်ပါလူဆိုရင်လူလိုပင်သာလူတွင်တွေ့ရကြောင်းအကျိုးနဲ့ကောင်းဆိုးတဲ့လောကရန်အမှန်တွေ့မြဲစိတ်ဝဲဆွဲရဝမ်းနဲ့ဝမ်းသာများပါတရားတိုင်းသူကလည်းသူလာတာမိတဲ့ပုဂ္ဂိုလ်ရှိမယ်နေတဲ့ပုဂ္ဂိုလ်ရှိမယ်အသက်ရှိတဲ့ပုဂ္ဂိုလ်ရှိမယ်အသက်ဒိုတဲ့ပုဂ္ဂိုလ်ရှိမယ်ချမ်းသာတဲ့ပုဂ္ဂိုလ်ရှိမယ်ဆင်းတဲ့ပုဂ္ဂိုလ်ရှိချမ်းသာဝန်သာပေးလိုက်ဆင်းနေတဲ့ပြင်ကရုဏာပွားပေးလိုက်ဝန်နဲ့ဘုပြောတာမဟုတ်ဘူးအဲကြောင့်အခြေနေလိုက်
စိတ်ကိုယဉ်ကျေးအောင်သင်ပေးရသာသမီကိုသင်ပေးတယ်လို့ကိုယ်နဲ့လည်းလေ့ကျင့်ယူရတယ်သာသမီကတော့ယဉ်ကျေးစေခြင်းနဲ့လေကိုကြတော့မြင်ကြည့်လို့မရဘူးရှင်မြတ်ရဲ့ဒီတော့ရိုင်းနေလို့လားမိမှာပေါ့မရိုင်းပါဘူးမရင်တာအဲကြောင့်ဦးဇင်းတို့ယဉ်ကျေးဖို့လိုတယ်ကာယကံယဉ်ကျေးရမယ်ဝစီကံယဉ်ကျေးရမယ်မနောကံယဉ်ကျေးကာယကံဝစီကံယဉ်ကျေးရင်စိတ်ချသမာဓိရပြီဒီမှာဖြစ်ဖို့မခက်တော့ပါဘူးမနောကံစိတ်ယဉ်ကျေးရင်တော့တရားပါပြီနိဗ္ဗာန်နဲ့ပြီးသွားပြီเนาะအဲကြောင့်တရားချစ်ခင်သူတို့စင်များနေနဲ့မိမိတို့ဘဝရှင်းတန်းစေကာလမှာကျန်နေတဲ့စိတ်တွေကိုယဉ်ကျေးအောင်จิตဉာဏ်ကိုပွားများအထောက်ကြပါရန်လိုပဲဒုက္ခရောက်တာပါယဉ်ကျေးရင်ဒုက္ခပျောက်သွားမှာပေါ့နော်အဲကြောင့်မို့ကျန်တဲ့စိတ်တွေကိုယဉ်ကျေးအောင်จิตဉာဏ်ကိုပွားများအထောက်နဲ့သစ္စာလေးပါးများတွေကိုပန်းချခြင်းနဲ့သိမြင်ဘုရားစာရှိတဲ့အရိယသူတော်များမျက်မှောက်ပြဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေ။ဘုရားသာသနာစီရံတေချတုဘုရားသာသနာစီရံတေချတုဘုရားသာသနာစီရံတေချတုသာဓုသာဓုသာဓု